一条便当嘛，那个月。哎，我包头比200多。我一条便当要多嘛？哎，他就会叫你要来的，你要多嘛不？你平时也跟我帮嘛？他带你帮嘛不？带你把多余多嘛要嘛不？你帮？看咩？刚刚来的干啥了？送老太太？你看这没面子是咩？好啊，我一条啊，就那路啊，多买几袋你尝的，平时你尝都要没了吧？别，我了，完了。就都端门尿呗，看不看？不老刚刚不老变嘛，阿达彪。贵州端嘛，包头皮蛋呢？好的。哎，阿里有说阿达家没贵？阿达。好嘞，贵爷，今朝我啊，你嘛包米不如我们点了。贵州以为地上不会嘛阿彪？阿古里，阿古里，阿达嘞，就都娘我来的，刚刚老去的，没阿那边，都点到。咦，阿罗娘我带的是，爸妈没丢阿米。给吧，现在过坡地了，哎，喏，现在闹钟断了，是不是行了？就那闹钟，我2万呢，来不回了呀？2万呀？啊，不对，哎，2万，伢子的，哪里来的？就那把就两小桶，你讲的话，不是吧？又要的，好的，我过我没用笑，笑笑，喏，来笑钱啊，今晚一点牛角的笑价啊嘛，切多少笑？笑没笑没，好的嘛，还有我一万的，娘屋单的要过啊，过比笑没笑没嘿。娘吧别，都老娘你别。妹妹陪阿母亲的都俺过没比过了，我过。嗯，哎，可以啊，洗澡了不？咱们陪阿母来干嘛？哎，灭多少？你帮我灭。不，跟我跟你讲，弟弟那没地方灭。不灭。过来。我的呀，我的包头啊，的，你那么白白啊嘛？
ဟုတ်ကဲ့ပြောမယ်ဟောပြောမယ်ဟုတ်ကဲ့ကျွန်တော်ပြောမှာပေါ့ကျွန်တော်ပြောခင်ဗျားတို့သိမှာပဲဟာဟာပြောပါဟုတ်ကဲ့ဟုတ်ကဲ့အကျွန်တော်ပြောမယ်ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျားဟုတ်ကဲ့ပြောပါကွာလားတော့ခဏခဏတော့ခဏခဏเอ้ยอ่ามิ้นโน่อ่ะแหละกัวงาเปียวมาบ่งาเปียวมามิ้นโน่ตีมาลิโอเคเปียวเปียวมั้ยขณะนี้นี่วะบลูปิดนี่ล่ะแหละไม่ล้อแน่เลยกัวงาเปียวมาบ่งาเปียวมั้ยขณะนี้ขณะไอ้พ้งขณะกันน่ะกัวมีมีเปียนมีงาไอ้เอลุยันมาแหละเกขณะนี้อะกูนี่ไม่เปียวแน่มาอ้ายไม่เปียวเปียวมั้ยเปียวเปียวมั้ยเปียวกูบอกกูเปียวเออเปียวมั้ยขณะอ่ามิ้นอ่ะลุบมิ้นโน่อ่ะเอ้อ่ามิ้นโน่เป็นเสร็จเปียวนี่อะกูสกาเปียวนี่ล่ะจอนี่จอนซ้อบาเย่ๆโอเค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 อืมโอ้วีซ่ากิซ่าเซ็นเปียร์ออกมาเว้ยกุริยาเสี่ยม่าโขขอพี่รอซาติงค้านได้มั้ยลิเอ๊ะอะล่ะสรุปชื่อเองแล้วโหดีลาเด้มาเว้ยโหกุริยาสกาวโหติงค้านได้ดอมมั้ยลิเนาะเออๆๆโอเคโอเคคุมาซามิดาคุมาซามิดาเป้ตะมีเอเบรจังเงินมากระกุยดอกลูกเยมิงลาสกาเปาะอย่าอูเมียฮออาบูจิอ่ะเหรอตะมีมิงลาไม่ซอมเนี่ยสุดตาเลยอุป้าอ่ะเลยตุมาลีอ่ะงงบาดีเลยอุป้าเองอ่าจังเงินเนี่ยกุยดอกเทียนเมียเนี่ยสุดเปาะไม่นี่เนี่ยอุป้าเปาะเนี่ยมิงลาตะเร้ဆိုတာอาวาฮะวิวาฮะเปาะတာမဟုတ်ဘူးอุป้าတို့ဆက်သွယ်ထားတဲ့ကိုရီးယားကိစ္စအေဂျင်စီอ่ะคุณน่ะဖုံးဆက်တယ်လीဝင်းတာလိုက်တာချင်းလေဟမ်ဝင်းတာရအသာထောင်းအခုလုံးလက်စားလုတ်ခရီးဆက်လုတ်လိုက်ဆက်လုတ်လိုက်ဦးဘာလဲဟိုဒီလုတ်တွေလုံနေလို့ရှိရင်လေဟိုစကားပြောတင်တာလေအချိန်ရော့သွားမှာဗောဦးဘာရဲ့အဲ့တော့လေမာလီလေးတယောက်လောက်ငှားလိုက်ပါလားဟင်အာကြီးမပြောတာမှန်နဲ့အဘူးကြီးရဲ့ဟေးဟေးမာနာရီမာနာရီရှောက်ပြောမနေနဲ့မင်းတို့နှစ်ယောက်စလုံးကိုစိတ်မချနဲ့ဘယ်အလုတ်သမားမှမငှားဘူးငါအကုန်လုံးစီစဉ်ထားပြီးသားအဘူးကြီးကပါစီစဉ်တာမာစီယာမချောချောလှလှဖြောင်းဖြောင်းတောင်းတောင်းလေးကိုအိမ်ကိုခေါ်မယ်ပြီးရင်စာတင်ခိုင်းမယ်ဒါပဲဥပါရတယ်သူစိတ်ကြိုက်ပဲဆုံးဖြတ်နေတာလေဂျော်နီဂျွန်ဆောမဟုတ်တော့ဂူဒေါက်ဖြစ်သွားပြီအကြီးမဘာလို့ဂူဒေါက်ဖြစ်သွားလဲဩဂူဒေါက်ဆိုတာခေါင်လေဟောခဏလောက်နောင်းပြအရင်နောင်းနေอ่านอเนี่ยงาล่ะตีไม่ได้เว้ยเอ้ออ่าอ่าโอ้โหจ้องยางกงยูยี่อ่ะตลอดขึ้นมีโดดเด็ดล่ะพี่กว่าคุณวะยังป้านญันเยล้องเนี่ยอลุตมะนี่จ้องอเวซ้านี่วุฒิทาตลอดต้านหน้าล่ะเว้ยกว่าเนาะกูดิจုတ်จ้าพูดอ่ะมาลีลูกก็หยอกจ้าซ้านี่เว้ยลุกดาบาครับกูไม่มีดาอยู่ว่ะลงนี่เนาะจู่มันล่อราเลยมันดีปုံนั้นมึงเนี่ยยังงงตะล่ะงาเสร็จแล้วเนี่ยดีมาอะคู่เกไม่มีดาเนี่ยหยอกจ้าเนี่ยยีนหมองตั้นพี่อะลุหุตะเนี่ยกုံชี้ตัวซะเลยส่องมึงเนี่ยไอ้เนี่ยลุกไก่กูไม่อยากพี่ฮะกูดิหึไอ้ตัวเนี่ยจู่ๆชาเนี่ยเลยซะตรุมีจี้อ๋อเหรอดาอ๋อดิมาโหป้าแม่ยีหลอกเนี่ยหลุดตะมานี่มาเลยดิดีนะมาเลยกะวะกินไอ้ห่าอีเบนานแล้วไม่ดีตีล่ะมึงบ้าชิชิอ่ะจม้าโหบลูขอไล่ดิโอ้ป้าแม่ยีหลอกเนี่ยหลุดตะมานี่มาเลยดิขอไล่จ้ะบ่าผิดหรือไม่ดิหุบซะเลยเปียกูด้วยกว่าจุ๊บเลยจ่าไล่จ้ะเว้ยโอ้ป้าแม่ยีหลอกเนี่ยหลุดตะมานี่มาเลยต่ะถ้าไม่มาเปล่าเนี่ยดูป่มนี่วะปิ๊ดซี้ห้องไล่กောက်ในปုံนั้นนี่แหละมาเราอ่ะเนี่ยซอซอกากาฮะซอกาเนี่ยสึกาตะลุงมาเลยไม่ปอบาวูจ้ะเนาะเลขสารนี่ไม่ติดหรอกเมมี่ไดเดี๋ยวจี้ดอซ่าถั่วเสียไม่รู้บ่าวูยาอ๋องาเราเดี๋ยวชั่วชั่วไปๆขอนี่ล่ะดอซ่าไม่ผิดไปเนมล่ะปิสซีห้องกอกซ่าได้อกองเนี่ยเฮ้ยเฮ้ยดิมายกดิโอตะชาจี้ดาปิสซีห้องกอกซ่าได้ยกล่ะดูดิมายินจี้ได้ชี้ห้องเนนนี่ก็ล่ะได้บกันญาวงตาดิสู้ล่ะครับเนี่ยแม่แม่มัดตาฮะอวยซ่าจั๊ดๆทุบๆดูเนี่ยงจี้จอกจั๊ดได้มาดิฮะงาเราถ่าไปสอกกันฮะล่ะสอกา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 
他们要找点路呢，我走了，哪到看呀？没那么的那么俺现在来把手干嘛了，别让拉下来，别让你就都听不了我的了，就都都把妈妈了地方，就都今天把来了，就都我的嘛，就都给谁的吧，小小手工嘛，屋里阿宝阿公也几宝你那么阿宝没那么的把别人阿姨什么来，别让他拉下来对了吧，阿公一离了嗯阿宝你说明天还得让回来了对吧，我就都我的哎你咋的没地了没没的呢，就都留意留下来的嘛，几宝嘛，这我都能学手工你啥没得说了，人家这没办了。哭着，俺这后面半面人，俺们都他妈的办了。你弄啊，把刚那没落来还。吼吼吼吼，马哥来跪着，我爸当门的。吉叔阿弥达，吉叔阿弥达。那把阿姐妈的，阿婆姐来当门的，一路单上的拍皮箱片，哎哩。没弄了，你做不了电视广告呢。你够厉害了，你爸妈没得个。哎呀，阿姐阿弥达，啊，带个厉害的。哪来厉害？你弄嘛？没那个白银来下来，哦，就这样。第一包装好点嘛，你的。那么你说了，给我跟 AI 用来下你吧，怎么样？爸，给我跟 AI。OK， 对吗？第一个男朋友我们对劲，第一个男人我们加劲，哎，对吗？第一个，后背嘛，你来说了，没那个得在龙门庙买茶，他不要来没？第一个龙王啊，金龙庙是，没那得在龙场买茶，大伟，完了。我你们到不了俺家呀，俺家走。到门到。好，你们的用用的。没来，没来呀，那狗主人。弟们弟们嘞，后背嘛，你来做，没必要不的。给，买给哟。对呀，买给哟，老妹。俺都内务太木的，跟我跟爷爷们弄到门来。你给我呀！哈，就这么没了，娘屋啊，跑出来嘛，叫来呀！哎，叫你出来，那可能娘屋还在经常出门的呀？这边嘛，十一月的时候叫来嘛，哦，娘也不要，冬里了可能啥话的，哎呀，慢有点了，慢没娘少点了，有有弄的了，就把偶像给他搞哭嘛！牛牛，看来这都哎呀哩，娘上头再多都不要，那上头嘛得哩，哎呀，这样，这样，哎呀，妈咪，哎。娘屋啊！娘屋啊！叫火腿，你们呢？叫火腿，叫。你那毛病都是，你那血路，咱家那毛病呢，不是白路来。啊，你学学书啊，教你啊，挨打吧，这边啊，挨打吧，这。哎，你人家哈里啊里，都如果都不南安家有有比天津里的哈里过，俺那来得心肝宝啊。你怎么没弄来偷步的米啊？应该，把拉楼家。啊，你还没来呢？哦，没弄啊，你还刚来要呢不？啊，哎，刚来要呢，我前几天要来家。那没弄白忙的嘞，哎，没弄点么理财理财表给，俺拉来没？大家，谢谢。哎呀，这白小伙子嘞，走路啊，看人家路子嘛难得哪里，看人家鸟窝要动，走路阳光要，看人家地嘛难得错，俺就哪里？看人家哩，走路伊嘛三一到伊表啊啦，蛮迷路的，嗯？哦，妈咪，爷爷的了，妈咪。我好背得伢的，你不晓得嘛？是不哇？当当背得妈咪。姑爷，嘿，看伢娘嘛，走路不要了，娘嘛带着你了都，好大大个。哦，没啊嘞，我你不晓得嘛哩个？你不晓得嘛？是不？
ခံစားချက်နဲ့လိုက်ပြီးနေတာမောင်ဟိုတိုက်တဲ့နေရာကညီးဝေသွားရင်ဒီလိုပြင်တော်ကြီးနဲ့နေတယ်ကဲပါဗျာခင်ဗျားပါဘာနဲ့ပဲနေနေကျတို့တဲလို့ရဘူးအကြီးကြီးဟုတ်တယ်မနော်တဲလားပြတ်တာမရှိပါဘူးဘယ်နေကြမှာအော်ကျတို့ကဟိုဇီးနဲ့ရောင်ရင်ဖျားသူနဲ့ဖူးရင်ရက်20အစိတ်တလားလောက်ပါပဲတလားလောက်ဟုတ်တယ်ဒီကဘာဖြစ်လဲဘာမှမဖြစ်ပါဘူးနေတာပြတ်တာရှိပါဘူးโอ้ดาๆๆเอ้าล่ะสาวปยัตนาชีอ่าไอ้เนี่ยบ้ามึงเนี่ยกูเนี่ยอ่ะคําว่ายันกูมาแอ่เดียวทมิ้นจุ้ยได้ซีบลาวแค่ๆเลยตัวจุ๊ดูอ่ะตีลีล่ะนะดีมั้ยดีมั้ย2ล้านซาหลอกก็รอเอเซ่เป้ปูซาไม่รู้บ้างเปียอะหลงหลอกป่ะเอ้ยเอ้ยเล่นไม่ป่าวกว่างาเอ็งชินผิดไปแล้ววุฒิยาไม่จริงมาซุโลပြောด่าบาตลอดพี่ว่าดีมาสันซี่อ่ะทองจ๋อนี่ว่ะมิ้นโนไบโอฤจีบีงาแน่ๆเล่นลั่นว่ะกูป๊าๆเล่นลั่นน่ะว่ะเนาะอะกูโลมิ้นโนมาอหลงหลอกป่าล่ะซุโลပြောเสียอย่างโดดกว่ามิ้นโนပြောตะหลอกนี่ด่าดิกုံตะหลอกนี่นี่ไหนกันแหละอิ่มปีบาพี่เอ้อซ้ายตองนี่ลุ้งเปียอ่าหุจุโลเนี่ยลั่นจอกละกี้อ่ะเน่มาเน่งาเลิกไปบ่แม่ล่ะแท้หุ่นจ้ะล่ะล่ะเอริอลิซาลูกันดีล่ะရှင်ပြုတ်ရပြနေလို့ပါကြည့်နေလဲ။ဟိုကြည့်။ကြည့်ကောင်းကနေကြည့်နေ။ရှင်ကြည့်ကောင်းမို့ကပြနေထင်နေလား။ဒါလဲကျင်ကလုံနေတာ။သိဘူးလေဗျာ။ကျုပ်ကလည်းမျက်စိချင်မှမြင်နေရတော့ကြည့်ကောင်းသားဟာဆိုပြီးဆက်ပြီးကြည့်တယ်။ရှင်တော်တော်မှယိုင်းပါလား။မင်းခရစ်တောင်လဲကျင်ကလုံနေတာကိုလေချောင်းကြည့်နေရှင်မရှက်ဘူးလား။ဟိုးကျုပ်ချောင်းကြည့်တာမဟုတ်ဘူး။တော်တိုင်မြင်လို့ကြည့်တာ။ခင်ဗျားနဲ့လဲကျင်ကလုံတာအိမ်ထဲလုံပါလားဗျာ။ခင်ဗျားအပြင်ထွက်လို့တော့ဟိုအားလုံးမြင်နေရ။ကျုံကြည့်လေဒီမိုက်ကြည့်ပါလား။ရှင်တော်တော်လူပါဝပါလားငါအိမ်လဲငါဘင်းနေရပါလို့ပေါ့နေပူပါလားမနေတနေ့မှမြို့တက်လာတယ်ညာပါအညာဟာခင်ဗျမမရဲနဲ့ဟမ်ကျုပ်ကလူပါဝရဲ့အညာသားဆိုရင်နေကြတဲ့စကားမျိုးခင်ဗျမမရဲနဲ့ကိုတနေ့ကလည်းအိလိစာမသိလို့မေးတာရင်းနဲ့ပတ်လို့အတော်အုတ်ထိန်မှုကင်းတဲ့ဟာငါတော့အုတ်ထိန်မှုရှိတယ်နင်တို့လိုမျိုးလေအပေတေပတ်လို့ပဲစားတယ်မဟုတ်ဘူးဟာဟာခင်ဗျစောကားနေပြီစောကားနေပြီဒီမေကျုပ်တို့ကပတ်လို့ပဲစားမှုအင်မတန်ရေကြီးတိမ်မွေးတယ်ရေကြီးမှုနယ်မြေကလာတာလို့ဟိုတနေ့ကပြောတော့မမတ်မိဘူးလောင်းငကြီးကြောင့်တက်တိုင်မရဲ့နင်တို့ကိုနင်တို့ပြန်ကြည့်ဦးပြန်ကြည့်ရပါဖြစ်လေငါတော့လာပြီးသားလေခြေသလုံးဘလူရိုးနဲ့ကျူရိုးထောင်ထားတဲ့ရုပ်ကောင်များလာပြီးသားတဲ့နင်ငါပေါ်လာတယ်နင်တွေ့မယ်နင်တွေ့မယ်နင်ငါတော့ကောင်းအောင်သိမယ်အာဒီမရဲ့အာဒီမအနိကွေတော့အနိကွေတော့ငမြလာပါအောင်အာဒီမကျန်နေကျန်လောက်တာဟိုလေ6လဲ6ကြည့်တယ်ရန်လဲစနေတယ်နင်ကဟာကိုမရေကိုမရေလာအောင်ဗျကိုမရေဟမ်နင်ဘာလို့ဒီအော်နေရတာတော့ဟမ်လုံးမဆုံးလို့ကြိုးတော့ကိုမရေလာအောင်ကိုမရေပဲရမယ်ကိုမရေကွာတော်ဆောင်းတော့ဘာလဲဘာလဲညမဘာလဲဟဲ့ညတော်တော်ဆွာနေပါလားဒီမှာညတို့နှစ်ယောက်စလုံးလေညောင်ဦးမှာပုံရိပ်ကြီးချက်ဆိုချက်ပလိုက်မယ်နားလဲလားမလဲချက်ကြည့်လိုက်စမ်းမချက်ကြည့်လိုက်စမ်းမချက်ကြည့်မှာချက်ကြည့်မှာအဲ့တော့မှနင်တို့ငါတို့အကြောင်းကောင်းသိသွားမှာဟမ်တက်တိရှင်ဒီမှာထွက်လာဒီမှာဒီကောင်ကူလာကလားဟမ်ရှင်မတက်တိရှင်ဒီမှာလာလိုက်စမ်းနင်တို့လာလိုက်စမ်းမလားလာလိုက်စမ်းမလားငါတို့ဒီမှာအဲ့တယ်လို့လာလဲမလားမလဲလာကြည့်လိုက်စမ်းမလားလာလဲမလားခါလာခမင်းကျစွဲပြီးတော့ချက်ပလိုက်ခမင်းကျဟမ်ရာစားလေလို့ရရလာလေနင်တို့မနေ့စောစီကဘာကျန်ပြည့်ကြစားမှာလဲငါတောင်းမှာမှာလေတော့အထက်ဝင်လို့ဟဲ့ပြေသနာရှာခွေတောင်းနေကြံကင်းဒီလိုအောက်တန်းကြတဲ့ကောင်တွေနဲ့ဖက်ပြီးကြံပြင်းမနေအထက်ဝင်ဟာဘာတော့ကြိုးတော့ငါတောင်းမှာနဲ့ငါတောင်းမှာနဲ့ခမင်းကမျက်နှာကြောက်မလားတို့ကမရဘူးတော့ခမင်းတောင်းမှာဟေ့ဒီမထိတ်ပြောင်းတဲ့ကောင်ဟုတ်ကဲ့ဦးလေးလို့ဘာဦးလေးလို့လဲဟမ်မင်းကောင်တကောင်တော်တော်မယိမ့်လိုက်လားကွာဟင်ကျွန်တော်တောင်းမှာနဲ့ဗျာဟိုစိတ်မရှိပါနဲ့ဘာစိတ်မရှိပါနဲ့ကျွန်တော်လဖေးဆိုင်သွားနေတော့အခုလိုဖြစ်သွားတာစိတ်မရှိနဲ့တောင်းမှာနဲ့ဓမ္မဟုတ်ကဲ့မင်းတို့မှတ်ထားဖို့ကလေမင်းတို့လိုအောက်တန်းကြတဲ့အကောင်တွေကဂျော်နီဂျွန်ဆောတို့လိုအကောင်မျိုးဒီလိုမျိုးဆော်ကားဖို့နောက်ထပ်ပယ်တော့မှမကြိုးစားပါနဲ့နားလေလားဦးလေးလို့ဟာလေကွာခဏနဲလွန်လာပြီနော်အလွန်လာလေခင်ဗျလွန်လာပြီဘာလွန်လာလဲဒီကျုပ်ဒီမှာအကောင်းဆုံးအကြံခင်ဗျကိုပေးလိုက်မယ်ခင်ဗျသမီးကိုဟောဒီနားမှာလာပြီးလေ့ကျင့်ခန်းမလုပ်စေနဲ့ဒါပဲဒီကောငါသမီးကလေ့ကျင့်ခန်းလုပ်နေတယ်ဒီနေရာမလုပ်တော့ကြားလာပြီကွာဟိုတော့နေရာလုပ်တာအခုကျမမင်းကဘာပြဿနာလာရှာတော့မှာဟိုတော့ကတော့ဘာမှမဖြစ်ဘူးဗောဗျာဒီပေါ့ကွာကျုပ်ကအပွားချောင်းနေတာကိုဒီကောမင်းမယိုင်းလိုက်လားမင်းမယိုင်းလိုက်လားမင်းစော်ကားလိုက်လားအော်မမယိုင်းပြီစော်ကားပြီလူပါဝါနေတာခင်ဗျ
ဘာလို့ပါပါလဲပြောတော့ခင်ဗျားသာကြောက်ကိုမထေမဲ့မြင်ပြူပြီးစော်ကားနေတာနော်ကြောက်ကမတီကြိုးကျွန်ပြူပြီးတီးခံပေါင်းများလာပြီခင်ဗျားလူဝမွားနဲ့မင်းလည်းလူဝမွားပါနဲ့ဩခင်ဗျားလူဝမွားနဲ့ပြောနေမင်းလူဝမွားနဲ့ပြောနေဩခင်ဗျားသတိရှိလာခဲ့လေထွက်ခင်ဗျားလာခဲ့လေဩဒါတော့ပါဟဲ့ဩဒါတော့ပါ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 ဩဒါခင်ဗျားလက်ခံထားရဲ့ဘွယ်လို့ကောင်ပါဘွယ်လက်ခံထားရဲ့ဘွယ်တော့ဘွယ်မှမရှိလို့ပေါ့ကွာဟုတ်ပါဘူးမရှိဘူးအတန်နာသွားမှာဆိုလို့ပေါ့ကွာနှုတ်ဆိုရေလုံးပြောက်တော့ပြင်မနားလေလားတိကန်နေတာများပြီတော်ပါတော့လူဘာဝလို့ကွာကြာပြီတော်ပါတော့ခင်ဗျာဆွတ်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 လိုက်ခင်ဗျာကျုပ်တို့တော့တော့ကြည့်ဘယ်နဲ့ပြင်မင်းတို့ဆွဲလို့မင်းတို့ဆွဲလို့နှိမဆိုအဲ့အင်ဟာတွေမတော်ဘူးဟာမဟုတ်ပါဆွေရှူရှူပလာဟာဒါရောက်ခဲ့လွတ်တက်တိရပါဗျာဟုတ်တယ်ဟုတ်တယ်ရွှေဘူးသားတွေတက်တိကိုဘာလို့ရှောက်ပြောနေလဲဘာလို့ရှောက်ပြောနေလဲငါပြောချင်တာကတို့ကရွှေရှိငွေရှိနိုင်ငံသားသွားမဲ့သူကမှအထင်ကြီးကြတာငါကရွှေမရှိငွေမရှိလို့ပြောချင်တာမင်းအားလည်းထင်အများရှောက်ပြီးရွှေဘူးသားတန်းလို့လို့တာပဲတူးတယ်ဗျာဟိုခင်ဗျားငါရှူငါရှူဆိုတော့ဟောရွှေဘူးသားလို့ပြောတော့မထင်ကျုပ်လည်းပြောလိုက်ပြီကြာဗျာခင်ဗျာဟိုတူးတာနိုင်ငံသားအဲ့လိုကြီးတော့ထင်ကြီးလားဗျာဟာကြီးသလားတော့မင်းနဲ့ကြီးတာမှာအကြီးကိုကြီးတာအခုလေကိုရီးယားမှာသွားကြီးလှုပ်လို့မဲဆိုကြိုးစားနေကြတယ်။ဟာဒီမှာငါပြောပြအောင်မယ်။တို့ရုံလာနေတဲ့ငနေတကောင်ရှိသေးတယ်။ဒီကောင်လည်းနိုင်ငံသားယူပဲ။အမလေးမင်းတို့မကြခင်မြင်ရတွေ့ရပါလိမ့်မယ်။လို့နေပါအောင်ကြောင်။သူကနိုင်ငံသားတွေသွားလှုပ်လို့ရအောင်။ကျွတ်တော့မှာလှုပ်မရှိဘူးလား။အမရှိလို့နေမှာပေါ့ကွာ။ဒါပေါ့ကွာ။အာဘာလို့မရှိအောင်လဲ။မင်းကလည်းတို့မြန်မာနိုင်ငံမှာလှုပ်စားမယ်ဆိုအလုပ်တွေအများကြီးပဲ။တို့ကဒေါ်လာလိုချင်လို့ဟေးဒေါ်လာလိုချင်လို့ဟာဒါများခွန်းရည်ညာကိုရဲဒီမှာခမည်းတငယ်ချင်းဟိုသချင်းဆိုတဲ့အစိုးရဒေါ်လာနဲ့ပေးလိုက်လိုက်အဲသူတို့ဒေါ်လာရောက်တော့မဟုတ်ဘူးလားမာဂရက်ခွေတော်နဲ့အစ်ပရချန်ကနောက်ကဒီလိုအစင်တမ်းမရှိတဲ့ကောင်တွေရံမဖြစ်ပါနဲ့ကိုရဲ့ဂုံတိတ်ခါကိုထိပါစီသူတို့က very poor class you know အရန်နေအပိုင်းသူတို့စာလို့ဖြစ်ရတာပဲအကြီးမပြောတာဟုတ်တယ်အဘူကြီးရဲ့အဲ့ဒီလေတော့ဝကင်းကချန်ကင်းကိုအရင်တော့အဲ့လိုပြောရတာမဟုတ်ဘူးဟိုနှစ်ကောင်ချလာမှလူဘာဝါအဲ့ဒီကဝက်ကင်းဆိုတဲ့အကောင်ကိုပေါ်တယ်ထက်ပြီးပေါင်းပလိုက်အယိုးပါနှိုးသွားစီရမယ်အဘူကြီးနဲ့တွေ့ဂျော်နီဂျွန်ဆော့နဲ့တွေ့မကြာခင်ဂျော်နီဂျွန်ဆော့နဲ့တွေ့စီရမယ်ရွှေနဲ့အရှင်သခင်ပါလေးဗျာဒါတော့လေကျော်ပူဇော်ပါလေစက်တာပါလေတင်မြောက်ပါသားတော်လေးတို့ရောင်ရည်ဝဲသားများကောင်းအောင်ရောင်သူတယောက်ဝဲသူတရားတစ်ထောင်တစ်တောင်ဖြစ်အောင်ကုညီဆောက်ရှောက်ပွားစားရအောင်ရွှေနဲ့အရှင်သခင်မလေးကိုအားကိုးရမှုပါလေဒနေတကြီးမှစီးပွားရေးအလို့မှာကြီးပွားရေးအဖို့မှာလာရောက်ကြတော့အညာသားလေးများကိုရွှေနဲ့အရှင်သခင်မလေးထင်းထင်းရှားရှားကြီးဆောက်ရှောက်တော်မူပါဆောက်ရှောက်ကိုကြီးကျော်ခင်ဗျာညီတော်ဖိုးတွေရအဖျော်ရံကနဲ့ကြက်ကြော်များဆက်တာပါလေချီတော်ရင်ဆန်ခင်းပါလေချီတော်ဆုံးဆန်ပုံပါလေဝါအောင်လည်းကြီးပါရအောင်လည်းပြီးပါယနေ့ယခုမှစပြီးအယောင်ဝင်များအစင်ပြီးချောမွေ့လို့အမောပြေအောင်မဆတော်မူပါညီတော်တို့ရဲ့အညာကုန်များရောင်းချရမှာရောင်းပန်းများလာလို့ဝယ်ပန်းများပွင့်လန်းအောင်မဆဆောင်ရှောက်တော်မူပါမဆဆောင်ရှောက်တော်မူပါမဆဆောင်ရှောက်တော်မူပါဘူးရောခင်ဗျာဟာဘာဘာလုပ်နေကြဟာဟဲ့ဘာမို့ဘာမို့ခင်ဗျာလေလားတို့တို့ဇီးအောင်မတွက်ခင်ရောင်းမန်းဝယ်အောင်လောက်ပူစောပတ်တာနေအာဆိုင်ရပိုင်ရောအေးကောင်းကောင်းတယ်ခင်ဗျာအေးယူနေဘယ်ကပြန်လာဟင်ငါလဲဆိုင်ရပိုင်ရတွေသွားပြီးပူစောပတ်တာလေခင်ဗျာဆိုင်ရပိုင်ရဘယ်ဘယ်နဲ့အပေါင်ဆိုင်နဲ့အပေါင်ဆိုင်နဲ့ဟေးမင်းတို့ရောက်လာပြီးကြတဲ့အင်ရှင်ဖြစ်တဲ့ငါကချက်ပြုတ်မကြွရပဲဧည့်သည်ဖြစ်တဲ့မင်းတို့ကြွေးတာကိုကတ်စားနေရကြာတော့အားနာလာတယ်အဲ့ဒါနဲ့ငါဝတ်ထားတဲ့အိမ်လေးအပေါင်ဆိုင်မှာသွားပေါင်းပြီးတော့ခင်သားဝင်မင်းတို့ချက်ပြုတ်ကြည့်မယ်ဒီမှာအာကိုရရလိမ့်လားအဲ့လိုမလုပ်ပါဘူးကျုပ်တို့အညာသူညာသားတွေကစိတ်ရင်းစည်တာကောင်းပါလေဗျဒီမှာမရှိတူရှိတူပေါ့နော်အဲ့လိုမလုပ်ပါနဲ့ဗျာငါအာနာတက်တယ်ကွာအာနာလေခင်ဗျာအာနာတာရင်မကြည့်ဘူးခင်ဗျာအင်းကြီးသူကြီးနဲ့အေးပဲပြီးမာလကီရောက်အောင်မယ်ရေရေရောကျုပ်တို့ရဲ့အညာဆောင်တည်းလေးအဲ့ဒီပတ်ထားလိုက်ရအောင်ဟေးငါတပတ်တာဗျာအမွေကြီးကရင်မကြတော့ထူတယ်ဒီနှစ်ဖူးကြတော့မရှိဘူးနော်ရောင်မုတ်စိတ်မျိုးကွာငါဘာလဲငါတွေးပြီလို့ပါကွာ
ဟောက်တူမီသူတို့အင်းကပတ်တာလေအခုနေဟိုဟိုတချင်းဆိုဘုံငါ့ကိုလာငါလို့ရှင်အဲ့လူကမြင်ပြီးတော့လေဟာဟိုမှာစောင်ပတ်ဆိုတော်ကြီးစောင်ပတ်ဆိုတော်ကြီးနဲ့ငါ့ကိုခုံမှာတွဲပြီးတော့ပူလာပြီးရအဲ့တော့ဘာမို့ဘာဖြစ်သေးလဲဒီမှာအရင်တော့ကာရကင်းအေးရအခုစောင်ပတ်အေးရစောင်ပတ်အေးရနာမည်တခုတော့သာလားစောင်ပတ်အေးရทำเนี่ยเลเลปาตะเอยคั้นเลยปอกปอกสุกาชูมะชูชูมะชูโกอมีโลอเตซวยใจแม่ญองกูกุ้งยีจีเลปาติตะเอยอัญญาซาเตเดนาเปียวไก่ตาอยู่กูยะแม่เปียวแค่ไหนเปียวเอ๊ะแต่เปียวอัญญาซองชอจอเลเลปาตะเอยอัญญาซองอัญญาซองชอมะชูกาวညာဆောင်ညာဆောင်ချောမာချောကောင်းမာကောင်းပေါ်ပေါ်လီနဲ့ရောင်းလိုက်တော့မပြူလက်နေလို့မနေနဲ့ဟေးဝယ်လိုက်ကြပါဖြူညာကထွက်ထစားစရာကိုလူလူယုံမာစရာမလို့ခင်ဗျာကျုံညိတ်တုံးမှုကိုထိုက်တန့်တုံးဝယ်လိုက်ဖို့လို့ညာကထွက်ထစားစရာကိုလူလူယုံမာစရာမလို့ခင်ဗျာကျုံညိတ်တုံးမှုကိုထိုက်တန့်တုံးဝယ်လိုက်ဖို့လို့ညာရင်းလေလာပြီးပြောနောက်လေးပါလိလက်ကြည့်ရှာပါပဲကွာ။ဩမငါမျက်လုံးကရှင့်ပဲကြည့်တာကွာ။နောက်မှမျက်လုံးရှိနောက်မှနောက်ပြည့်ရှိဒီမှာမင်းကောက်လေးခြီလက်မလို့လက်မကြည့်တာကွာ။ခြီလက်မလို့လက်မကြည့်တာ။ဟဲ့။ငါကောက်မဲ့ခြီလက်မလို့ဟုတ်လား။အေးဒီလောက်တချင်းနဲ့အကျဲကြီးဖွင့်လာမှတော့ခြီလက်မတာပေါ့။ဩမအဲ့မင်းခြီလက်မှတ်နေတယ်ဆိုတော့ငါကားကတိုက်လို့ရှိရင်လေမင်းပွဲချင်းပြီးသေးသွားမယ်ဆိုတော့မင်းနားမလဲဘူးလား။အဲ့လိုအန်ဒီရရှိတဲ့ကားမျိုးမောင်းလဲမင်းစင်စင်မြင်မောင်းမယ်ဆိုတော့မင်းနားမလဲဘူးလား။ဟင်မင်းမှာမျက်လုံးလုံးရှိတယ်လေမျက်လုံးလုံးကြည့်မောင်းပါလား။ဟဲ့။ငါမှာမျက်လုံးပါတယ်ကွာ။ကားမှာမျက်လုံးမပါဘူး။ဒီမှာနောက်တစ်ခါငါကားနဲ့တွေ့လို့ရှိရင်လေမင်းလမ်းဘေးကိုဆင်းရှာဟဲ့ဟဲ့ဒါပဲအော်မာသူကလည်းမစင်မကျင်မောင်းသေးတဲ့လူကိုလည်းဟိန်းနှောက်ဟောင်းနေဟဲ့မကျဟဲ့ဟဲ့ဟုတ်တာပါလေဟဲ့ဒါပါလေဟဲ့ဒါဟဲ့ဒါကြီးပါဗျာဒါပါလေအေးအခုမှဝဲလာတာငါခုတ်ဖို့ဝဲလာတာငါမခုတ်ခင်မင်းမျက်လုံးလေးဆွဲထုတ်ပလိုက်ငါလည်းတကယ်ပါကုန်မယ်ဟဲ့ဒီမှာရငါနာမည်လည်းမှတ်ထားကဝကင်းအေးရတဲ့နော်ဒီနားတော့ကမဲကြည့်လို့ရမင်းကငါကြည့်မြင်တာကြာပြီငါထုံးလာတော့လေစင်စင်ချင်းနေသွားလိုက်မယ်နော်ကိုကြီးသွားငါ့ကိုသတိထားမောင်းစင်စင်ချင်းမောင်းရှေ့ကြည့်မောင်းဟဲ့မင်းဒီတော့မြဲမြဲမှတ်ထားတော့ညလုံးနှလုံးကော်ထုတ်လို့မင်းအစိပြုတ်သွားမယ်နားရလားတကယ်ဦးကြောင်ကြောင်မင်းလေးပါအကြီးမရဲ့သူတို့မို့လို့လေဈေးထဲမှာအရှက်မရှိတခြင်းဆိုပြီးအော်ရောင်းခဲ့ရယ်နော်အင်းလေဒီဖိုးထွင်းဆိုတဲ့ညာသားပုံနဲ့ကြည်စမ်းမအောင်ဟဲ့ထိတ်ကပြောင်ပြောင်နှက်ခမ်းနဲ့မဲစီမာလဲလေထိုးထိုးထောင်းထောင်းအမှုရတုံနှံ့နှံ့နဲ့ကိုရီးယားရုပ်ရှင်ဇာတ်ကားတွေလူတသမပုံဟဲ့ကြောင်ဆိုတဲ့ညာသားရောမြက်တွင်းဟောက်ပတ်အယိုးကောက်ကနဲ့ကိုရီးယားမြောက်နေတူနော်ဟုတ်ပါဟုတ်ပါဟဲ့အဲ့လိုပုံစိုးပန်းစိုးနေတယ်ငါတို့အင်းနီနာချင်းဖြစ်ရတာတစ်ခါကြပါတယ်ဟဲ့အကြီးမဂျန်ကင်းတို့တွေကိုရီးယားနိုင်ငံသွားအောင်အဖူကြီးကိုပြောင်းမှဖြစ်တယ်ဒါမှဒင်းတို့နဲ့အင်းနီချင်းဘဝလွတ်မှာဟုတ်တယ်ဟုတ်တယ်ကိုရီးယားကိုမြန်မြန်သွားအောင်လုပ်ပေးပါလို့ဟိုဘာအောင်မီထုတ်ပေးလိုက်အောင်မယ်နော်ဘယ်လိုတော့ချက်နေရကုန်လို့ဟမ်ဈေးရောက်လာပဲကွာဈေးထဲမှာတချင်းအော်ပြီးဈေးရောက်ရတယ်ဈေးရောက်တော့တမန်အာဒီကအလုပ်တွေကိုပြားဘာရှိစရာမှမဟုတ်ဘူးဟင်မယ်ကိုရီးယားကျုပ်တို့ကလေကျုပ်တို့ကုန်ပစ္စည်းကိုဈေးကွက်ထဲမှာခိုင်းတာကိုတီဗီမှာကြော်ညာမထိုးနိုင်ဘူး။အဲ့တော့ကျုပ်တို့ကြီးကျုပ်တို့ခံနဲ့ဈေးကွက်ချဲ့ထွင်တာထိုးပေါက်တာအောင်မြအောင်လုပ်တာဒါပဲ။ဒီမှာကျုပ်တို့အညာသူအညာသားတွေရတယ်။မရိုးသားပြီးသားကြိုးစားဖို့ပဲလို့လား။အများတို့ရန်ကုန်ကလေရှေ့ရမယ့်နေရာမချက်ပဲမရှေ့ရမယ့်နေရာရှက်တာဟုတ်ပါဟင်။ဘုပ္ပကဟာရင်ကြည့်။သူတို့ကသူတို့ရန်ကုန်သူတဲ့။နော်နိုင်ငံခြားသွားမဲ့သူဆိုအချောက်တိုက်ပဝင်မြင့်နေ။လူတွေ့မတူးသလိုမတန်းသလိုနဲ့
ဖိုးတွေသူတို့တွေရန်ကုန်သူအစ်စ်တွေမဟုတ်ဘူးကွာမင်းတို့လိုအညာပြောင်းလာတဲ့အညာသူတွေဗျာကိုဇာတိချက်ကြွေမိုးရမြေကိုမိတ်အောက်ခြေလွတ်လူဒန်းစားဘွားကိုရောက်ပြီးတော့ကိုမြေကိုနေတာကိုမိတ်နေတဲ့လူတွေဟောဟောဒါဆိုရင်ကိုရရတော့ကိုဇာတိချက်ကြွေမိုးရမြေမမိတဲ့အနေနဲ့ဟိုဗျာဟိုတွန်တေးဆိုးအောင်တို့တွန်တေးသိန်းနန်းတို့ဟင်းစရာထွန်းဟင်းတို့ဓနုမြူစိုးစိန်တို့လူအဲကောက်ကင်းအရာသူမဲ့ထားမှာဟုတ်တယ်မလားငါကောက်ကင်းသားမဟုတ်ဘူးဒါလည်းခင်ဗျားဘာဖြစ်လို့ကိုကိုကောက်ကင်းအရာလို့နာမည်ပေးထားလဲဒီလိုလေကွာငါတလောက်ထဲမှာကောက်ကင်းမြူဟာထွက်တဲ့ငါတလောက်ဆူလဲဆူတယ်တက်လဲတက်တယ်အဲ့လိုပဲအရာဘဝမှာလဲအမြဲတမ်းဆူနေအောင်အမြဲတမ်းတက်နေအောင်အတိတ်ကောင်းနမိတ်ကောင်းယူပြီးတော့ကောက်ကင်းအရာလို့မြည်ပေးထားတာဟာဒါများဗျာခင်ဗျားကောက်ကင်းအရာပဲလို့နေဆူတဲ့အရာဆိုပြီးရောပြီးပြီခင်ဗျားမကောင်းပါဘူးကွာဘယ်နဲ့ဆူတဲ့ဟောင်းရီမင်းတို့ဘာလို့ပြောလဲ။ဟုတ်ကဲ့ကျုပ်တို့ဘာကျုပ်တို့ပြောဘာသူပြော။ဟာမင်းတို့ငါ့ကိုတက်တက်ရန်စတာမလား။တက်တည်ရှိလို့ရင်အောက်ကိုဆင်းခဲ့စမ်း။ဟောင်းမေဟာမင်းကစိတ်ခေါ်တာလား။ဟေ့ဟာညာဦးသားတွေကွာနော်။တက်တည်ရှိပြီလား။သင်ဖို့တာ။အောင်ကိုအန်ကေဂျော်နီဂျွန်စောပြောပြလို့အားလုံးသိပြီလားကွာမင်းတို့သိမ့်မိုက်ရိုင်းတဲ့အကောင်တွေဒီမှာကိုကြီးရကိုရွာမှာမနေနိုင်မဲမြို့တက်ပြီးဈေးရောင်းစားတဲ့အကောင်နေဘာဖြစ်လဲဘာဖြစ်ဒီမှာနင်တို့အော်စကာကိုဘာဖြစ်လို့ရန်စားနေတာလဲအောင်မေအပူကြီးကမရှိလို့အော်စကာကလာဆောက်ရှောက်ပေးနေတာနော်ရှင်လို့ရန်လာစားနေစရာအကြောင်းမရှိဘူးကိုဘက်ကဝင်ပြီးတော့ကာကွယ်ပြောပြတဲ့အဲ့ရဂွေရောင်းတဲ့ဂျန်ငယ်ကိုခိုမစမီတာခိုမစမီတာကဲဂွေကျန်အိမ်ထဲကိုဝင်ဒီကောင်နေကိစ္စကိုကိုရှင်းထားလိုက်မယ်ကိုတော့မပူနဲ့နော်ကိုအတွက်လုံးဝမပူနဲ့အထဲကိုဝင်လိုက်ပါဝင်လိုက်ပါဝင်လိုက်ပါဟဲ့ညနေပြားကောင်ပါလိုက်ဘူးယငါတို့ကမိန်းကလေးနဲ့ဖက်ပြီးရေမဖြစ်ချင်လို့အသာကြည့်နေမင်းကလူဘွားကလမ်းနေဒီဘက်ကိုလမ်းနေသမီးအမတစ်ချက်ထိုးလဲမလို့နှစ်ချက်ထိုးလဲမလို့နဲ့ငါထပ်ထိုးလဲထပ်ပြားတော့မယ်ဒီမျက်နှာကြီးကတော့ဘာလို့ပြရမှာလဲကွာမင်းလမ်းဘေးမှာဈေးရောင်းစားတဲ့အနုဆုံးဂုဏ်ဆုံးအကောင်တွေမင်းတို့ငါဘာလို့ကြောက်လဲ။အပါလေး။ဘက်ကဘာလဲ။မင်းရဒီမှာဘာလာဆွာတယ်။ဟမ်။ဟာ။မင်းရ။အဲ။ဖြစ်မလေ။နေဒီသားကိုမှတ်မိရတော့။မှတ်မိတယ်။သွားကိုနေကိုနေ။ဟုတ်ကဲ့ကဲ့။ငါပါပါပါလှိပလိုက်မယ်။မလုပ်ပါနဲ့။နော်နော်နော်ဆင်းပလိုက်မယ်။ကလော်ထုတ်ပလိုက်မယ်။အဲနတ်လုံးကုန်မလဲ။သွားလို့ရောနေ။ဟုတ်ကဲ့ကဲ့။သွားကြည့်ကလှုပ်လိုက်ဦးမလဲ။ဒီသားကရာဇုန်နဲ့ကွာ။ဟမ်။ဒီသားကြောင့်ဒီကောင်သဘောပေါက်တယ်။တွေ့လားကြောက်သွားပြီ။လာ။သွားကြ Yeko su na nya yeka yong la la gai sai kwa cha we go the love you so tolo la la le the you chi ba be ko khan na pon sa ma cho sa je ma du ro
gong so da myo chi lu le rue de sa ne ya ri ga chang gong ma mi yi khan lu de ga nei na mya o khan ye di gong nyen lo be lu le rue de sa ne ya ri ga chang gong ma mi yi khan lu de ga nei na mya o gong yan lo be di mon lo han mu yan gong du lo pyo yong ya re la mi yong ga de cha yan gong tu so tu la nya phi lo ya re la sin ti rue mya yan gong tu so tu ye ကိုရီးယားဘာသာစကားဆောက်ကလေးကိုဖတ်နေတော့သူချင်းတန်လေးကိုကြားရတယ်အဲ့လိုက်ကလေးကိုကြားပြီးတော့မှရေးလေကြိုက်တာဒါကိုဆွဲနေတာဟာလေကိုရီးယားတော့နဲ့ဂျန်ကြီးကဥပအပူကြီးကလာကိုမကြိုက်ဘူးလားဟာလားဂျေဆုအမီတာဂျေဆုအမီတာတောင်းမှာမာတယ်တောင်းမှာမပြောနဲ့မဟုတ်ဘူးအပူကြီးရဲ့အခုတချင်းစုံနဲ့ဘာတို့လဲကြည်လာအောင်ဟမ်တော်လို့ကောက်ဝက်ကင်းဟေးကောက်ဝက်ကင်း မင်းငါ့ကိုအနုပညာနဲ့လာပြီးဖြားယောင်းပြီးစော်ကားတယ်ပေါ့လေဟဟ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 ဟ
ไหนเซ่ป่วยบ่ฮะเฮ้ยญาตาเล่เด้มาถ่าจาได้บ่ล่ะถ่าจาเนาะดิว่านี่ตลอดเนี่ยนี่บีกว่าเฮ้ยเฮ้ยญาตาเล่เด้เฮ้ยบ่ถ่าดิว่านี่ดิเสียงบ่ถูกบ่เสียงถอดจาดิปิสิเป็ดตัวหลูญาโหมาได้ไอ้ญาปิสิยอมมาเสียเปลี่ยนถั่วมาฮะไปเนี่ยกว่าเมนูก็เหรอฮะลุกๆดาควัดติเว้ยฮะ ไปจุ๊บจุ๊บจุ๊บมาเลยอยู่ว่าเหรอฮะมันไม่รู้ฮะแต่ว่าได้มือเว้ยมาเลยว่ะเลยฮะสตูดิโอเดี๋ยวมาเบยน่ะดิจ้าว่าบ่กว่าดิดูว่างะๆโอเวอร์ไซด์อ่ะอปองใจยောက်เลยไม่ยื้ออ่ะดิอะจังไม่รู้โอเวอร์ไซด์ขนาดงาเว้ยฮะเอาตะเกยบอกว่าดิมาดิเอากะไอ้หนอไม่รู้จิดาดันมิ้วไปต้งเดียวเอาฉุบท่าเลยนะ ฮ่ากูอยากให้โดนน้องเล่ดูเว้ยเปล่าเอ็งจุดอ่ะกอไลน์ไม่ชุบอ่ะล่ะเปล่าอ๋อไม่อ่ะเลยมาตัดหน่อยดีกว่าตัดหน่อยเราเลิกอ่ะเราไม่ๆๆๆๆนี่ได้บ่ขะเนี่ยวงก้องซะเลยเว้ยเบยก้องอลุเอ็งมาทะชินตั้วสู่ฮะไอ้สู่เค้าไม่ป้ายสั่นยามบ่อืมไม่เอาสู่ตีซะเปลี่ยนบาเลยสู่ตีซะเปลี่ยนอ๋อสู่ตีซะเปลี่ยนสู่ล่ะสู่บีทีวีตรุจุยดาซาบีเปลี่ยนนะปะสั่นเปลี่ยนไม่เอาอ๋อ จ้อไล่มาเนาะแกอ๋ออ๋องเซ่ปายเซ่ไหนเซ่เก๋ๆกั่วบ่อูรังเงซองอูรังเงซองอูรังเงซองโอ้
ก้าเสียเลยเดี๋ยวนี้ไม่เตะได้ช่อปี้เลยมิ้งกูมิ้งเมียมาระตองปี้ดาวงารู้ว่านอกก่อนนี่ไล่ไปแล้วส่องๆเดี๋ยวนี้ไม่เท่นี่ล่ะก้าวหน่าเลยฮะมาก้าวหน่าเฮ้ยเมียดีก้าเสียเตะได้ปี้อ๋อดีก้าได้ไม่เป็นได้กว่าน้าเลยล่ะอ่ะเนี่ยเฮ้ยอะไรบ่งซาอีก้าเมียเลยแล้วแล่นแผ่นมีจุ๊บเลยบ่าลงมาไม่ดีดาเนี่ยเสร็จปี้ดาบ่เปียเอ้ยปี้ๆๆเต็งแจงก็ได้อย่างปี้โอเคตัดๆมาตัดๆมาตัดนอก
ာပါပဲဆက်ပြောလို့လေအဲဒီလိုကြည့်ပြီးတော့ကားလာလို့ရှင်လမ်းဘေးဆင်းလျှောက်ကြားလားဟာဗျာဟိုကျုပ်လမ်းဘေးဆင်းမလျှောက်ဖြစ်တာခင်ဗျားတို့ကဟွန်းမှမတီးတာဗျာဟွန်းတံမကြတာကျုပ်ဆင်းမလျှောက်ဘူးဟဲ့ကောဒါဟွန်းမတီးရတဲ့ဟွန်းတံကင်းမဲ့ဇုံဆိုတာမင်းနားမလဲဘူးလားအဲ့ဒါတော့မတီးတာကွာနားလဲလားကဲပါအကေဟာဒီလိုငတုံးရအောင်ရှင်းပြတယ်အချိန်လေးကုန်တယ်ဒီမှာတတ်သားတို့သွားမယ်ဗီဇာရုံးကိစ္စနောက်ကျနေပြီအကေရတယ်ဟောတတ်သားဟေးငါပြောတာနားလည်တယ်နော်ရှင်းလားနားလည်လားငါပြောတာ understand လားပြောဟာ understand ဟာတော်တော်ခွာကြတာပဲကွာဒီမှာ understand ဆိုတာမသိမချင်းမှတ်ထား under ဆိုတာအောက်မှာ stand ဆိုတာမတ်တက်ရပါအောက်မှာမတ်တက်ရပါလို့ပြောတာရှင်းမလား understand ဟေး under ဘာတော့တက်မယ်你看我这里先不要那个招，谁不去？好呀！别别别，下边呀！啊 ！Understand 是吧？哪里来路没得给走？把你小表妹们丢，哦，俺那里、俺那里哦，没得家那里哦，那个哎呦，鼓掌搞！小明。โอป้าล่ะดิโหบาแล้วตรุบัสเวิร์ดยงตัวนี่တော့ဘောင်းနေရှူမှာထားခဲ့တော့ဒါตรุเปลี่ยนလာလို့မလုံးမပြီးလို့ရှင်สุขันထိနေအောင်မယ်ຈັງເກປ້ານໄດ້ຊ່ວຍຢາອູ້ແມ່ນາອໍຄົນເລີຍວ່າອຈິມາແດ່ດີຕະຊິນນີ້ເປົ່າປີ້ຢາລະຖ້າມັນໄປຫຼາຈັ່ງແມ່ອ່າສ່ວນຕະຊິນຫນ້າຖ້າມີໄລຄ໌ອາຈິມາຕ້ານແມ່ນາတော်တော်မြူးကြွားပြီးကနေရတာလဲဆိုတော့ဟိုဘက်ချင်ဟိုကိုရီးယားနတ်သမီးလေးနဲ့ကျုပ်တို့နဲ့ဟိုမိတာပေါင်းလာထိုးလိုက်ပြီသူတို့နဲ့ကျုပ်တို့နဲ့ friend ဖြစ်သွားပြီဘလို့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 ဒီမဲနဲ့ဆိုနာခင်ဗျားအလူသွားနေလို့အာဂျီမာအာဂျီမာကဲလာပါအာကဲလာအာဂျီမာဟဲ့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 ဘယ်နေနေလဲမွေမွေဟာကိုကိုကိုကဘာလို့မလုပ်ဘူးပြန်တတိရတာကိုနှခမ်းချင်းတိပြီးလေးမုတ်ဝေးမလို့လေအဲ့ဒါရေးနေတဲ့လူတွေမှလုတ်ရတာလေခင်ဗျာနဲ့ဘာလို့မလုပ်ဘူးအိမ်ထဲကိုသွားပြီးတော့တတိရအောင်ပြုစုရမှာပေါ့အဲ့ဒါသူကဝိုင်းပါလေဝိုင်းပါလေဟာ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 ငါတက်ကူကအေThank you.
တာရှင်။အာကြီးမကလေလန့်ပြီးတော့မိတ်လဲသွားတော့ကျမလည်းလန့်ပြီးတော့អော်လိုက်တာ။ဟိုဟောရီကဟိုကျုံနေမှာဘူးတွေပါ။သူ့နာမည်ကကျော်အောင်နဲ့မှတ်ထားတော့။ဟိုအခုလိုဘူးမြဲတွေ့ကျေးဇူးများကြီးတင်ပါတယ်ရှင်။ဟိုကျေးဇူးတင်တာဘယ်လိုကောင်းပြ။ကျုပ်တို့ကလူမျိုးတွေကဟိုတပတ်သားဒုက္ခရောက်နေစိတ်နှံပြစ်တာဖြစ်နေကူညီတတ်ပါလေ။ဟိုအခုလိုကူညီနိုင်တာလဲဒီကကိုဟိုတို့ရညောင်းတော့ကကြက်ချင်းပြင်လန်းတက်ထားလို့။ဒါကြောင့်မကူညီနိုင်လား။ဒုက္ခရောက်နေတဲ့ကျမတို့လေကိုင်းရဲ့အတွက်မရှင်းလို့စိတ်တော့ကိုးစားပါရဲ့ရှင်။ဟိုလေဟိုအကြောင်းမသိလို့ဒီကကိုပိုးထွန်းနဲ့ကိုကြောင်တို့ဟိုပြောခဲ့မိဆိုခဲ့မိတာတွေအတွက်ခွလို့ဟာမဟုတ်ကျုပ်တို့ကဘာအားကားတာမှမရှိပါဘူး။ဘာမှမရှိဘူး။ခုလို့ခင်မင်မင်းနဲ့ဟိုကြည်လင်ဖြစ်သွားတာကျုပ်ကဝမ်းသာလာပြီ။နော်နော်။ဟိုကျုပ်ကလည်းသူပြောရတိုင်းပဲလို့သူပြောရတိုင်းအဲ့လိုနေပေါ့ဗျာ။သူတို့ညောင်းသားလေးတွေကိုရီးယားနဲ့တမီးလေးโอเคตัวเราโอเคตัวเราไม่รู้จะอะไรกว่าไอ้มาหนียิงถ่ายเนี่ยกันก้าวนี่จ้ะโอ้กว่าเนี่ยกันก้าวนี่ง่ามาတော့กว่ามันไอ้ซอยไอ้อ่ะถั่วเนี่ยโจวินน่ะกว่าโหอู้จอนี่เนี่ยโหกองออสการ์ดิเอตรุม้องละได้กาซี่อ่ะปี้อ่ะบ่มล่ะสู้กว่าง่ากูสู้ไล่ห่าวไล่จ้ะง่ามันเนี่ยต้อมมันอยู่อ่ะเด้อกว่าโหอลูเองยောက်ดอกเลยตะမျိုးไบค์ก็ซ้านี่ซ้านี่โหซ้ามั้ยสู้จี้ไล่ดอกเลยหัวตานี่ตะမျိုးเนี่ยฉက်กันแล้วกว่าเค้าเนี่ยหัวตาไม่ซ้าซ่าล่ะบ่กว่ากုံว้าโลပြောတာกูบ้ามาซ่าเต็มบ่ได้ซ่าดีแล้วบ้ามาบ้ามาเนี่ยมาจุ๊ดๆอัญญาก้านเนี่ยเอาเปียวชวนเนี่ยไอ้ไถ่แม่เนี่ยขะเหมี่ยวอะเปลี่ยนมาไล่ชวนเลยฮ่าไม่ซ่าหรอกซ่ามาบ่กว่าဟုတ်တွေ့ဒီတွေ့ပါအဲ့ဒီဟိုတွေ့ဒီတွေ့တဲ့မှာကိုဖိုးထွေးချောင်းထိတ်ဆုံးရမလားဂျန်ခင်ရလဲအချားမြင်များရနေသလားမသိပါဘူးနော်အချားမြင်ရလို့မဟုတ်ဘူးအာကြီးမရဲ့ဟိုလေဟိုကိုချင်းစားပြီးတော့ပြောကြည့်ရဟင်ဂျန်ခင်လည်းလေဟိုစဉ်းစားလိုက်တိုင်းခေါင်းထဲမှာကိုကျော်အချောင်းမဝင်လာဘူးဟုတ်မှာပါဟိုတနေ့ကလေမွေဝမြင်ပြီးလန့်လဲသွားတာအချင်းမအေးဟိုကိုကြောမျက်လုံးကြီးရလေကြံကင်းစီမှာပဲရောက်ရောက်နေတာနော်ဟင်းကိုဖိုးထွေးမျက်လုံးကြီးကြတော့ဟာအချင်းမကိုကြည့်လိုက်ရင်လေကနန်းမျက်လုံးပစွန်တော့မျက်လုံးကြီးကြာလာပဲဟုတ်ပါရဲ့လူစိတ်ဆိုတာလေတိတ်ပြီးစမ်းကြတာပဲနော်အရင်တော့ကြာတော့ဘောင်းနဲ့ပုအခုကြာတော့ကြောက်နေခီလို့တဝဲဝဲလဲနေပြီဟိုကိုဖိုးထွေးอยู่လေကြည်ရင်ကြည်ရင်နဲ့โอ้สไปน์ชิตุซะลันด้วยเนี่ยโคเรียเมนดาลีเนี่ยตู้ๆล่ะดิหึโคเรียเมนดาเนี่ยดูเลยอสะตรงอ่ะรอโคเรียก็เนี่ยลูตะตมะเนี่ยดูเลยซุไอ้ตู้ๆมาโอ้ปานูตั๋วบ่าวมั้ยอะนูก็เลยมาผิดเลยเสกูเนี่ยโคเรียเมนดาโกโพดูเนี่ยไปตุ่ยไล่บ่อมลีไอ้จ๋ากูบิหอบไปผิดตั๋วมาบ่
没没挨着没留人的话没心情回家没留话的话找我们俩来走过来过来留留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 不有哈阎王话不得有头要的人啊他看不着我。啊对有没有我钱不有人对比他一面面的人对了。哦哎呀我比多一面面的他我没有包吵啊。啊叫我拍到我呀反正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 一没什么来没哎那就没你给来没你吧我来没你我不愿意来过来你这么一点都到了刚才唱街路的东西吗啊我唱街了叫没街了是啊对对对啊我看看外出了他老了没给了这么一点都没有啊别人呢叫没街了没有呀我这样的把路过来多带过来แล้วไปยังไงมันไปอ่ะวะโอ้มีด้วยกันในใต้ตาตะพงนี่ก็เปียซีๆเลยพี่รอตั้วอยู่เลยฉิไก่เด้อโหดีตั้วได้ซีเลยอ่ะเลยตั้วโปแล้วไม่ซ่าอูตั้วอยู่เลยไข่มาซีเด้อโหจังเงินน้อกูเนี่ยด้วยละส่องไปอ่ะดากูว่าเหรออะตึดถอดออกไปมาบ่ตองน่ะไม่กลัวฮะจี้ซูว่าไปไอ้เปียจังเงินจี้ซูว่ากูจองนี่ทีนี้เสียยังไม่ตั้วอ่ะไม่ตั้วอูดีๆน้าเด้ดีน้าญาลีไอ้แม่ดิมาดิยาอีลุกกาวนี่เลยนะไปไล่ตาชินว่าอัศแม่ไอ้แม่ไม่กาวมาซียังไม่ตัวหรอกวะอ๋อดีลุโหไอ้แม่ก็ปี้กันนี่ลิไม่กาวน่ะเนเน่บาเนี่ยอะเนี่ยนาไปไล่ตาไม่ตัวหรอกกูนาเลยซื้อเองโหทีนี้ฉันงินว่าเลยตริษันตัวไม่รู้ไล่แค่ป่ะฮะเปียไม่ไล่ปุ๊ล่ะไล่มาโหกูรู้เลยสิตัวขอแกมาขอแกขอแกอันนี้มากระเลยป่ามาผมมันน่ะ10นายแล้วกูยอมมั้ยส่งเลยเนาะฮะโอเคๆๆส่งเลยส่งมาลีก้าได้แล้วด้วยดีได้ย่องนึงสวดดีเบเนี่ยมันไม่ดีกูปัดจ๋าเล้นเนี่ยเว้ยจีซออมิตากูจ๋าโหอ่ะเลยซ่อมมันเนี่ยไม่เปล่าแกมีไหลกูจีซูอมิตาซะรอตําแหน่งย่าไม่อยู่ป่ะเนาะโหจีซออมิตาซะราตําแหน่งมาเลยโคเรียนหนูเจอไล่ตาล่ะอ๋อกลูกูดิเขาเนี่ยลงนะพอวินนี่มีเนี่ยด้วยมาจุ่มหมกเลยมั้ยอันนี้ผมไม่รู้เลยเนี่ย
ကိုရကမပဇက်ကြီးရွက်နေပြီအဲ့လေးပြက်တာလုံလုံးပါဗျာဒီမှာလေးပြက်ကိုဘယ်တယ်လေးပြက်မှလဲဟာညောင်ကြောမင်းညောင်ထားတယ်မှာတကယ်ကန်းကုန်အားတယ်ကောဘာလို့လဲမင်းတို့မင်းရောအေးစကားပြောသူ့ခွာလို့ချက်ပြီးတာဟာလေတော့တော့တော့ကျုပ်ကပြနေပြောမှမသိပြနေတာခင်ဗျားပြောလိုက်တော့အဆင်ပြေပါကွင်းကွင်းကောက်ကောက်ကိုမြင်ပါလားထောင်ထဲရောက်မှာပါချင်းကြီးအဲကိုကြောင်လိုက်ပြပါလားရှင်ဟိုดีๆตะเลซันยုံเนี่ยตะเลซันตะดวายไล่ปะบาล่ะลูกจังไงไล่ปู่ไล่นี่พี่ดีเนี่ยมาไปเปลี่ยนส่งมานะเอ๊ะนั่นๆดอกดอกโอ้โหเอาไปแล้วเอาไปแล้วฮะโคไซกาโกมันเนี่ยตุ้ม
ငဲတော့ငဲလေကောထိုးလိုက်ခူရအောင်ဟုတ်မဟုတ်ခဏခဏလေးကျွန်တော်ငဲတာမပါဘူးဟိုအကိုကြီးနဲ့အမကြီးကျွန်တော်အားကြတာပါဗျာဟောအားကြတာအားကြလေအားကြပါဗျာဟုတ်ကဲ့အားကြတော့ဟုတ်ကဲ့ထိုးတာအားကြတော့အားကိုဘလို့လောက်တာမသူ့လောက်တာဟာကိုဘလို့我都拿好了，我都拿好了。哎呀，没有嘛。喂，喂，你拿嘛嘞？对对对嘞。ကောင်လေးရောအေးအပြာကကလေးနဲ့ပစိုးအနက်ကကလေးနဲ့လေဟိုကောင်မလေးကကြာတော့ကျမမဟိုအရှိလေးနဲ့နော်နောက်ပြီးတော့အပွားအင်ကြီးဖြူအပေါ်မှာဝစ်ကော့လေးထပ်ထားတယ်အနက်ရင်အေးဘယ်မိလားမသိဘူးဘယ်ဘက်သွားတာကောင်မလေးကဂျင်းမောင်းမီလေးနဲ့ဟုတ်ဟုတ်အင်ကြီးကဖြူလေးဟုတ်တယ်ဟုတ်တယ်ဝစ်ကော့အမဲလေးဝတ်ထားတယ်ဟုတ်ပါတယ်ဘာမလဲအော်တီတီဟဲ့လူဟဲ့ဘာလုပ်တာလဲဘာလုပ်လို့ပို့တွေ့ကျူလားလားစီးကြည့်လားစီးလို့မရဘူးခင်ဗျားညောင်းနဲ့လားစီးလို့ရမလားဗျလားသေးသေးလေးဗျခိုင်းကြတော့ဘယ်လိုလုပ်မလဲဟုတ်ကဲ့စီးလို့မရဘူးမရဘူးဟိုအင်းအပြာခွဲ့နဲ့ဟိုအင်းပြာခွဲ့နဲ့မတည်ဘူးဗျာသွားဗျာဟိုခေါင်းမီအဲ့နဲ့မတည်ဘူးဗျာပြန်ရောက်လာရတယ်ဟဟ။နိုင်ရီကိုလည်းတေချာကြည့်လိုက်ကြအောင်။ခင်နိုင်ရီရောမှာဝိတကမန်ချက်စတာဟောပါ။အိုမီဂါနေတော့နိုင်ရီမျိုးစားမင်းနေတာမဟုတ်ဘူး။အချိန်အောင်မင်းနေတာ။အခုတော့သွားတဲ့ရှိရတယ်။အကုန်နောက်ကျတော့ဟိုဘာဖြစ်လို့ဂွေတောက်တို့စောင့်နေရတာလဲ။အပားရဲ့။သွားချာရှိတာသွားလိုက်ရောပေါ့။အိုမနေတော့စောင့်နေတာမဟုတ်ဘူး။ခြေတော့စောင့်နေတာ။ခုငါမှခြေတော့မရှိတော့။阿母姐姐，阿母姐姐，阿母姐姐，阿母都骗到嘞，不罗骗到嘞，阿母姐姐。嘿，谁让不罗骗到了养啊？阿母，你死的高，有多少表嘞？干不起的话，谁让不起来？就是微博，裤子脱下来就闹家伙。妈他，那不家家里面是东西，家有么多嘞？家有多嘞？家家么里嘞？啊，接受阿弥达吧，接受阿弥达。哎呦，鬼道嘞，将军，那个。အပြင်းသွားရင်အဖူကြီးမပါခဲ့နဲ့နှစ်ယောက်ထဲမှာသွားရအောင်ကြားလားအဟာကွီဟိုအဆူတော်ကွီဟိုလေဟိုနီလီရဲ့အဖူရမော်တော်ကားလေးဖုချက်ဖုချက်နဲ့ဘာဖြစ်သွားမှမသိဘူးအဲ့ဒါဟိုအကိုကြီးတစ်စိတ်လောက်ကားလေးကူတွန်းပေးပါလားဘာကွာမင်းစကားကိုပြင်ပြောစားอ๋อเดี๋ยวว่าโอ้อลกาไม่ไข่มาหูโหตันๆนี่งวยจี้ไปไข่มาเฮ้ๆบ้าว่ะมึงนี่โหงวยสกาပြောတယ်လေโหย้ายเนี่ยเทอมมั้ยโหงวยမပိုင်လဲမပြီးဘူးမဟုတ်လားပြည့်อ่ะတန်းเนี่ยကောင်းမလीကိုပြင်မင်းပဲဟုတ်ကဲ့ကိုကတချင်းကောင်းကောင်းဆိုတတ်တယ်လို့ကားလည်းကောင်းကောင်းပြင်တတ်တယ်အဲ့တော့ကားပြင်မှုတွေဟုတ်ကဲ့ကလျာတန်းစားဗလားလို့ရယ်เนาะအဲ့တော့ตู้อบิมตู้รุสอดรุหล่อรุเอเยบอรุโอ้ยไม่รู้ดิโหอะห่าโหเล็ดตมาต้งเนี่ยปิสิดิดิโหก้าเปลี่ยนน่ะตู้ดิกว่าดิปะเลียดิเนี่ยยาดิเนี่ยน้าแหล่แล้วตั้วอยู่ไล่บาล่ะบ่ารู้ชาซินเนี่ยรุตั้วอยู่ไล่ดอลิโอเคๆแท้จริงไม่ปิรุไม่เอาโอเคป่ะก้าเปลี่ยนเลยสู่ล่ะตั้วโหใส่ใส่มุซูอ่ะเนี่ยคณะลิซเอ้ยจ้าวะโอ้ยปอนี่ดิมาเปลี่ยนอะไรวะเปลี่ยนดิมากวาดิอสมมั้ยหลูอัดลุชิงลิกาลิซั่วกูจู้ดองบาดิเดกูกาจองกูตีเนบ่โอเคโอเคก้าวมามั้ยโอเคก้าวซ้องเปลี่ยนไปมั้ยเออดอก้าวบ่แตกไปแล้วใส่จาละจาอนาอยู่นี่ไล่จนก้าวบ่มาตั้วเนี่ยมั้ยตั้วเนี่ยฮ่าอากูเลยอากูเยโอเคโอเคโอเคเมียนๆสังๆลิเนี่ยก้าวอ่ะลิเนาะอเมียนซ้องเนี่ยอก้าวซ้องเปลี่ยนไปไล่มั้ยเปียThank you.
စုတင်လိုက်တာကိုကြီးရဲ့ဒီတော့နေအဲ့တော့မနှိုးနဲ့ဟောခဏလေးနေမှန်းလို့ဟောဟုတ်ကဲ့ဟုတ်ကိုကြီးဟိုလေကိုကြီးရဲ့ဟိုညံပူဇော်ကလေးပညာကလေးဘယ်လောက်ပေးရမလဲငါအိမ်စိတ်၃ရက်စာလောက်တော့လှုပ်ထက်လိုက်အောင်ပညာကအနေနဲ့တောင်းချင်းဆိုရင်တော့ဟုတ်ကဲ့1000ခွဲလောက်ကြတယ်ဟင်ဒါပေမဲ့ဟိုမိတ်ဖြစ်ဆိုဖြစ်ဗျာဟမ်1000ပဲပေးဟော1000ညာမကြီးတော့ကြိုက်ပါပါငါ6ခု7ခုโอเคโอเคไกลๆเนาะไกลๆๆเนาะโอ้โหงาไม่หลอกนี่มานู่นเนาะอะกูเจเจมานู่นไล่เนี่ย5นาทีจ้ะมาဟုတ်တယ်อ๋อโอเคกูไอ้นู่นไล่โลมีวงวงแน่ท่าตอกติช่ายนี่มากูกูเนาะဟုတ်ก็ว่ะช่องเสียยังกองเลยโอเคโอเคเจซุบะกูยาโอเคป่ะโอเคโอเคจะไปไล่กูได้โอเคโอเคนี่เมียรู้เลยไม่เอาดิแฟนนี้บีอ่ะอดีตน้องรู้สิตูไม่ดูตัวมึงดิลูกไม่ดูแฟนน่ะดูหึแฟนนี้รู้ซี้ตาแล้วใช่อะกูจิไม่ป่าหรอกไอ้จ้ะรู้สิเอซีสกาเนี่ยเปียวอ่ะซี้เด้มาจ้ะบลูลุ่ลั่นมาล่ะดีมาจ้ะเราลุ่ลุ่แลเอซีบลาวปิ๋วเนี่ยก้าวหึตุ๊ดตอดๆแกชิลุ่มากูเย่ป่าวดิมาเนี่ยจัดล่ะเว้ยกูโบด้วยอ่ะชิลุ่มาอ่ะติดตัวเลยอันติดๆๆโอ้กูปวดตัวเองเฮ้ยมิงมาว้าไอ้ฉันเนี่ยกูจู้จู้จ่อจ่อสอนๆกะกะโอ้โหโอเคไอ้สุดิตั้วหรอเอ้ยเฮ้ยกะกะไม่มาตั้วเลยไม่มาตั้วเลยมาไปตั้วมาเลยเฮ้ยกุยดอกกูเดี๋ยวจั่นกินอ๋อเดี๋ยวๆงาเปล่าชื่ออะไรอุบาบะดูเนี่ยชื่อบะดูเนี่ยชื่ออะไรอ๋อโหเดียวเนี่ยเลยกูเดียวเนี่ยโอกุยนี่ดีดีดอกมั้ยดีดีดอกมั้ยโคมมั้ยโคมมั้ยครับไม่ชื่ออ่ะจ่อเนาะครับเฮ้ยเนี่ยๆๆๆเนี่ยไปไล่มันเนี่ยไปไล่มันเออๆอ๋อบ้านไหนไล่มันเลยมาไล่เนี่ยตัวนี้ไอ้แง่วะไอ้แง่วะว้าว้าเฮ้ยโหไม่เชื่อก็ไม่เชื่อก็เฮ้ยบาตาดาลงงาตีขึ้นไล่มันเนาะว้าว้าจังเงี้ยไปยังงูดูกูจองเนี่ยไอ้เหี้ยตะคาได้ไล่แกอ่ะไล่แค่เนาะมอมๆนูอัญญามาตะมาเป็นดันฤเนี่ยท่านเป็นท่านโหลล้มหมอเสียไปยังกงดูเยยังกงดูเยไอ้จ๋ารู้สิจังอูดิฉีซงกางซงตะนะคาดิเล่งพี่เล่งเปียนๆปวยอ๋องเล่งอยู่ไอ้ตะมาบินดันนี่ชาแล้วมาอายาปายาตะเซ็งเซ็งนี่ตะบัวตะเบี้ยอยู่ทันจิ๋วจ๋ออ๋องพอกูรู้อย่างนี้ดิมาสกาเปียวลงพี่ซิอูยาตู้บีลงๆบอกอะไรกิซอกโอเคโอเคโอเคไอ้ดิมาร์เกเรตก็ซอกกูเนี่ยมากูนี่กูเนี่ยมากูนี่ตะมาตู้ตู้ต้องซะมาบ่ฟูเลยกูพูดถึงอะไรตะมาตะจาอาจจะไม่กินหนูเลยอาจีมันไม่ปิ้งเกนี่มันก็ปิ้งเลยนั่นแหละหึอาจีโหดิถอดนะอาจีโหดิยาดิมีบ่เม็ดหนากูเมตกกัดตะยาตกเมบ้องส่งตกย่อดีโหลอังกากองนี่อะบ่รู้ผิดอ่ะญีมาอ๋อตะมีอ๋อป้องพี่ง้าอยู่หลุดเด้ฮล่ะมีบ่เม็ดหนาอ๋อนี่เปลี่ยนหลุดเด้ฮล่ะง้าหึหึยีซูอามิดาฮะยีซูยีซูอามิดาบาติโดดิจินีโรตามิบะยะจินีโรตามิยะมะยีซูอามิดาบาติโดดิโอบาบาโอโอบุยะบาโอบุยะอะบุดิยะหึเนาะงอละกามะเมชิโรดิมินโนกูชานีอะถั่วตวานะโอเคมินโนกูชานีอะถั่วตวานะโอเคเอมินโนหอยดงเนงาตีนคองมาบูบองเนละถั่วปิ๊ดตัตตากีเนญีอูโดดองเมป้าวินเจียจ้ามาซุโลกงาอะเสกกล้วยมาซุโลมินโนงาจิ๊บปิ๊ดโยนิดาโอเคกูถั่วถั่วบาเมถั่วบาถั่วบาไม่ได้มาเนาะถั่วบาเมนอกๆมาเอซีละมาถั่วบาถั่วบาโอ้บอลูตะตินซาก็ไอ้น้องเนซุโรฟูก้องมาเลยฟูก้องมาเลยโอบาชินทาวแฮนซาตินจีအချိန်ကိုအလားအတန်မပြုံးကြည့်ပြပါနဲ့။ဩဟုတ်ကဲ့။တင်ပါခင်ဗျာ။တင်ပါခင်ဗျာ။တင်ပါ။လို့လက်တင်ပါခင်ဗျာ။ညာစီယော။ညာစီယော။ဆရာကိုရှီချင်းကြီးလို့ခေါ်တယ်။ခုနကဆရာပြောတော့ရှင်တော်ဟန်ဆို။ဟုတ်ပါ။ဆရာကိုရှီချင်းကြီးလို့ခေါ်ရပါတယ်။ဩဟုတ်ကဲ့ဟုတ်ကဲ့ခေါ်ပါခေါ်ပါခေါ်ပါ။ကဲစားစားတင်မယ်။ရ
ลวนสุตติยะติอ้อมเมตติยะติกริตาลูกขอสู้จิบากริตาจังเงมสู่บาเนกริตาเวสู่บาสู้จิดันลวนติลวนสุตติยะติอ้อมเมตติยะติกริตาลูกขอเปญสู่เวลวนติลวนสุตติยะติ เอาไม่ได้ยาดิกรีดาลูกขอเปียสู่อุ้มเหลวนดีลวนสุตติยาดิเอาไม่ได้ยาดิกรีดาลูกขอเนี่ยละท่านเสร็จดีแก่มาเสร็จดีแล้วเอ็งเนี่ยต้องปูแก่บุญอ่ะโอเคเลยโอเคอู้ชอนี่จะปวยกันเลยยาได้บุญดาได้บ่ย่าอ๋อเค้าไม่รู้เสียกูอ่ะ มาปูซ้ํามาเนี่ยกว่าไม่อยากดูกูดีดาเลยตัวเอาไปอ่ะมาบ่ป่าวจ้ะไปเลยไปเลยจ้ะมากูจุบ่ต้องเลยแล้วไปล่ะก็ไปล่ะมาเอาเลยเอาติดเอาเลยโหหมกเลยมาเอาสิตัวละบ่เฮ้กรีตาสุดากรีตาดวนดีดวนดีดวนสุตติยาดีดวนสุตติยาดีอ้อมเมตติยาดีอ้อมเมตติยาดีเอากรีตาลูกขอเลย เสียเมียนาลูจีบิ่เปียวซันกรีตาเสียเสียเตนาดินี่อโพตอลောက်ปิเนาะเสียซาเตนาดิดาดิดาดิอะยังเมียดิเนาะพี่รอจันทร์นี่จะมาเตนมูกุยดอกกูจ้ะลวนดิลวนสุตติยาดิอ๋อเมตติยาดิดาดิเมียดิกรีตาดิติดขัดเลยต่อย พี่รอจรเนี่ยมาจี้อะไรสิอาจารย์ซัดเต็มเนี่ยไม่อยากเอาเงินดูเลยอ่ะต่อจรเนาะอมโยตมีเสียมาตะกูเปี้ยงเต็มเนาะเว้ยเสียต่อจุกอ่ะกูตุนักงานจะตัวได้อ่ะค่ะสารีอมายิตองโจผิดเต็มไปเนี่ยว่ะเงินเนี่ยดูว่าญาณก้าวเนาะขนาดนี้ตัดเลยดิอะเจ้าต่อไปสารมาตัดเลยยาเลยไม่เต็มเอาเสียจ้ะเนาะเสียจ้ะเนาะเสียจ้ะเนาะอมโยตมีเสียมาเปี้ยงเต็มเนาะเว้ยจ้ะ ชูเน่ซาเซมเต็งจินบูสุราตียาโรจูอมยายเบวันเนปูสุยาบาเรอมโยทมิสยามาเนเปียงเต็งจินโนจูมานีมาเตียวชิบาเรตูแลสยามาบาเบอ้ออุบาสิโหลุบไปไลบาเมฮุบาเมยาเมียนนาลุบไลบาเมียนนาลุบไลบายาฮิฮิอ้อตูออีหนองชิบูลูตีลามะลุบอมะลุบอมสยามาซุลุงบอมะลุบอมคะเมียนนาลุบไลบา จ้าวะเสียจ้าวะจุกคุณมีบ่าวก็มามีก็มาก็มาจีซูอามิตาวะดีมาตาโอเคจีซูอามิตาวะตาบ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 ะยูนดีลุนสุตติยาดิออมมิตติยาดิกรีดาลูกขอกระตั้วบะลูกทุกข์อะบุจิอะเลยบลูเสียวขอละเลยไม่ดิหอบป่ะ อาบูจิอาบูจิซาเดมะเซียมายังเลยพี่เนี่ยมาเล่นกันเลยอิบราฮิมอ่ะเฮ้นามเรียกยันล่ะชื่อเสียดีเนาะอ่ะเนี่ยเสียเนี่ยเสียอาบูจิซะซะนี่นามเรียกเลยอ่อนซอเด้ชื่อเสียเลยเนาะอะล่ะอ่ะดูนามเรียกจุนซอเสียมานามเรียกอ่อนซออะยังกระเป๋าซันไปแล้วอะยังกูติดหล่าในนามเรียกเลยเฮ้โห
စတင်ရမယ့်အချိန်စတင်ရမယ့်လူတွေရဲ့အကြောင်းတော့ဟိုဒီကဆက်စပ်ညက်ကိုပါပြောပြလို့တိထားပြီးလောက်ပေါ့နော်ဟိုကိုပါလေအားလုံးပြောထားပြီပါဟိုအစောစတင်ရတယ်တပည့်နောက်တည်းရပါတော့အော်တွေ့ရပါစေမယ်တွေ့ရပါစေမယ်ဟိုဆီယမရဲ့အခုနဲ့စတင်တဲ့ဥစ္စာလေစိတ်ကောက်ပြီးတော့အလားခိုင်းနေမယ်အေးတော့ခေါ်ပေးမယ်နော်တော့ခေါ်ပေးမယ်ဟဲ့တော်လေးစချန်ကင်ကိုကြောင်နဲ့မတွေ့ချင်ဘူးလားရှင်ဆက်စပ်ညကိုကြောင်အောင်ကြည့်လို့လားတိရပေါ့ဒီမှာဘယ်လိုကြည့်လဲဖို့တွေ့လိဖို့တွေ့လိကိုဘောရွှေဒီပေါ်ဆိုင်နဲ့လာရဲတယ်ဟာဘူးရောက်လို့ချန်ကင်ကိုတွေ့လို့လားလာရဲရပေါ့မနေ့ကဆရာကြီးရောအဲ့ဒါကြုံမယ်ညာင်းပဲအမျိုးမျိုးကြံတက်ဖန်လို့လေနော်ဟိုတယောက်ကောလားဟဲ့ကြံငယ်ဟိုတယောက်ကောဆိုတာဘာသူ့ကိုမေးတာဩဟုတ်ဟိုသူမရမဟုတ်ဆံပန်းအောင်မေးတာဟိုဟိုကျွသောနာကြာလွေတာဟိုတယောက်ဆိုတာသူ့ကိုပြောတာဩဟိုဆံမဆံဆံကြီးရောဟိုအကူတင်တယ်လို့ပဲဂရိတာကနေစပြီးတင်ပါလားဟိုအစောရလीဟိုကလေးတွေသဘောပေါက်တယ်မယ်စကားပဲစတင်ပါပါကောင်းပါလေကောင်းပါလေတင်ပါတင်ပါဟိုတို့ကတော့ဒီနေ့ passport ကိစ္စအတွက်အပြင်သွားစရာရှိလို့ခွင့်ပြုပါတော့ဟိုမဆမ်မီတာဟိုမဆမ်မီတာပါအကြီးမဟင်ဆံမောင်းလောက်ဆက်လိုက်ပြီဝီတော့ကိုဖို့ထွေးခွေးတာဘူးတို့ရဲ့ခမရမဖြစ်တော့ပျော်နေမှာပေါ့ဗျာလူတော့နဲ့တွေ့ခဲ့ရတော့ကျုံမှာဖြစ်တော့အီဘရန်နဲ့တော့မတွေ့ရအောင်ကြည့်မလဲမင်းတို့ကမြန်မာဆန်နဲ့အညာသားရည်နော်ဟိုကတိုင်းတစ်ပါးဟိုမှာအထင်ကြီးတဲ့ဟာတွေဟေးနောင်အရှိအစင်ပြပါမလားလို့လဲစဉ်းစားကြအောင်ဒါတော့ကိုရရဲ့ဟိုကိုပဲပေါ့စီးရောပေါ့ခမရသူတို့ကကိုပဲပါပဲမင်းတို့ကသူတို့ပဲပါပါဘယ်လိုလုပ်လဲအဲ့ဟောင်းစိတ်ကြကိုကြီးဟာကျုပ်တို့ကလေသူတို့နဲ့နှလုံးသားကြီးပေါင်းဖက်ဖို့ကြိုးစားရုံနဲ့မဟုတ်ဘူးကျုပ်တို့ရင်းမြေသဘာဝနဲ့မကိုက်ညီတဲ့သူတို့ရဲ့အကျင့်စရိုက်တွေကိုပါပြုမြင်ပြောင်းလဲဖို့ကြိုးစားမှာဗျာဟာဘို့ဘို့ကိုဟိကိုကိုတွေ့ချင်လို့လို့သာဒီပုံစံနဲ့လာတာကျန်ရင်ပြီတွေ့မှာကြောက်တယ်ဟုတ်တယ်ကွတယ်ဒီလိုကအကြာကြီးရောင်ဆောင်နေနေကွတော့ဟိုတီးသွားလိမ့်မယ်အဲ့ဒါတော့ကွတော့လည်းစဉ်းစားမိပါတယ်တနေ့မဟုတ်တနေ့တော့တိတ်ပါမယ်နော်ဟုတ်တယ်ဘူးကြမ်းမယ်အကြံလေးပါလေထုတ်ပါအောင်စဉ်းစားပါအောင်ဟာအဲ့ဒါမကပ်ပါဘူးကွတော့ကိုကျန်ကင်းရောကိုနဲ့တူအညာကိုခုကတခိုင်လိုက်ခဲ့ပြီအဲ့တော့အဘူကြီးတို့တော့ကြားနေမှာပေါ့ဟုတ်အဲ့အဘူကြီးကတခါတခါခိုးရမယ်ဟဲ့ကျော်ဟင်မင်းအဲ့လိုလုပ်လို့ရမလားဟိုသူတိမှာတော့အလုပ်မိသွားပါပေါ့ဒီမှာဟိုဘူတီတို့ပြောတာလည်းဟိုတပက်ကညာ12နိုင်ကြရင်ဟိုအလုပ်စဉ်းနေလောက်တယ်နော်ကိုဘူကြီးရဲ့ကျော်ဝင်ကြောက်ခုံဟုတ်ဗျာဟိုတူတူတိတ်တော့လုံမဖြစ်မှာနော်ဥပသိပါမလွယ်ဘူးဥပအရန်ဒေါသကြီးတာနေစမ်းမဥပတိသွားရင်မလွယ်ဘူးဟိုပါတိတ်တော့လာကြည့်ရဆိုတာဘာလို့ဆိုလို့လာလဲခွေတော့ဟိုပါရှင်းပြလားဟိုဒီလိုပါအာဘူဒီရဲ့အာဂျီမပြောတာလေဆံမအောင်သောအာဘူဒီမသိမနဲ့သူညီမခေါ်လာတော့တိတ်သွားလို့ရှင်င်းနဲ့စိတ်ဆိုးပြီးတော့တာကြည့်နေမယ်လို့ပြောတာဟောဝါလေဟိုအောင်သောကြီးကွန်မတော်မညီမလေးကိုခေါ်လာမိတဲ့အတွက်ကျေးဇူးအမိတာကျေးဇူးအမိတာဟိုအစောလေဟိုဂျန်ကင်းနဲ့ဂွီတာကိုတယောက်ချင်းစီစာတင်နိုင်လို့ဆိုတော့ဟိုအစောခေါ်လာတာရပါတယ်ကိစ္စမရှိပါဘူးဟိုဆီယမရဲ့စေရနာကိုဟိုကိုမဆာမီတာကိုမဆာမီတာဟိုဆီယမတို့အမျိုးကဆရာမျိုးဆရာနယ်နော်ဟိုဆရာတွေစိုက်ဆုံရှိနေတဲ့တူတယ်ဟိုဒီလောက်တောင်စေရနာကောင်းတဲ့ဆီယမတို့ညီမကိုဒီကနေ့ညမှာဒင်တာကျွေးပြရစီဖိတ်ပါလေဟုတ်ဟိုဇော်ရွာလေဟိုတပည့်အိမ်ဒီမှာစားဆက်တင်နေရရှိသေးတယ်ဒီနာကျွေးမယ်ဆိုရင်ဟိုတပတ်ကတပတ်က
တပည့်ကညာ12နာရီကြာမှာအဲ့တော့တင်းတန်းကြည့်ရလားနော်ညာစီရောအညာစီရောညာစီရောညာစီရောဟိုဆ iam တို့ကဟိုညာမှာအားလာဆိုတော့ပိုကောင်းတာပေါ့အဲ့တော့တပည့်ခါညာ12နာရီမှာဒင်နာမှာတွေ့မယ်လေဟုတ်ပြီနော် See you see you see you မင်းတို့ရဲ့ခုရင်နှဲတဲ့အတွက်ဝမ်းလည်းနှဲတယ်ကွာအခုရှိတယ်ဒီဟိတာကိုဘသူကိုမှကြိုတင်အသိမပေးဘူးအရေးကြီးအေးအဲ့လိုစေချာတယောက်ယောက်ကိုများပြောမိလိုက်လို့ရှိရင်ကြောက်ရွံ့ကကြိုတိသွားရင်ပြဿနာတက်ဟုတ်တယ်တေးကြတယ်တက်နောက်တစ်ခုကြိုက်တယ်မင်းတို့ကမင်းတို့မိမခိုးမဲ့အချိန်ကိုည12နာရီကျော်လို့တတ်မှတ်ထားတာဂုတ်ကောင်းတယ်အဲ့ဒီအချိန်ကလူကြီးတိတ်တဲ့လကွယ်ညတကောင်ရန်လဲမသူလာချုံဘူးဟဲ့လူမသိပါဘူးခင်ဗျာလူတိုင်းကြောက်ပြောပြီးတော့ဟုတ်တာပဲငါကားပြောနေမြားပါနော်အဲ့အဲ့နည်းနည်းထပ်တော့အညာကားလေးလက်ကြညီလိုက်တာကွာဟမ်တစဲမှမရှိတော့ဘူးတော်လက်ကြညီကောင်ငါသွားဝယ်လိုက်မှာကွာမဟုတ်ဘူးမဟုတ်ဘူးတော်တော်များနေပြီကိုရများနေပြီများနေကိုရမျိုးလုံးမပွင့်တော့ကဝကင်းအီယာမှားတာနော်အင်းတချင်းဆိုရင်လဲ non stop အရက်တော့ပြီဆိုရင်လဲ non stop လုံးဝမရက်တော့ဘူးနော်မင်းတို့ဒီအရက်နှလုံးဟာငါရဲ့နန်ဂျူနန်ကြားထဲမှာပျောက်သွားပြီအချိန်ထက်တယ်ပြောမရလဲသွားကြည့်သွားပြီသွားကြည့်အချိန်တရမင်းကပြက်နေပြန်မလားငါပြင်မရအောင်မလားဟဲ့တားပြက်တာမဟုတ်ဘူးကွာဒီတကလူပြက်တာလူပြက်တာဟမ်စီမဲ့ကံမှန်မူပြီးရှောက်လာတာငါကဘယ်လိုမှမလဲမင်းတို့တိုက်ပြီးတော့မယ်ကွာဖယ်သားကွာဟဲ့ဟဲ့ပါမင်းကငါတသမြမသမြပညာလေးနဲ့မင်းကကိုငါပြင်ပေးတာဟဲ့ပါဘူးအခုပြက်ငါပြင်ပေးမယ်ငါပြင်ပေးမယ်မဟဲ့မင်းလိုငါရှိရပတ်စံလိန်ယူသွားတဲ့အကောင်နဲ့ငါစကားမပြောချင်ဘူးနော်မင်းမျက်မျက်မှတ်တာမင်းကိုငါစကားမပြောချင်ဘူးအောင်ပါလူဘာဝါလို့ဟဲ့ဟဲ့ဟမ်ငါမှအရင်လိုဓမ္မတော့မပါဘူးအရက်ပလင်းတော့ပါဟမ်နော်ဟဲ့ကကြိုက်ခွာလိုက်ဟာမလုံးနဲ့လေဟဲ့ကမလုံးနဲ့မင်းနဲ့တန်ကြီးရှိတယ်မလုံးနဲ့လေမာမလုံးဟဲ့ကမလုံးစေချင်မင်းကြီးကအေးစေဆိုတာဟာအေးစေတော့ငါအေးစေသွားခြင်းနဲ့မင်းကလမ်းမှာမဖဲတော့ငါဘယ်လိုသွားမလဲဟဲ့ကလမ်းဖဲကွာလမ်းဖဲဘာလဲလမ်းဖဲလမ်းဖဲနဲ့ငမ်းမယ်ဆိုတော့ကအမဟမ်ငါလမ်းဖဲပေးလိုက်တာနဲ့ငါအိမ်ဘေးနာကောင်မလေးတွေကိုမင်းသွားငမ်းမလားနာဘူးဟာဒီမရနော်ဒီမငါလိုလူကုန်တန်တယောက်ကိုသူ့ဖေရသဘောကျလို့အိမ်ဝင်ကုန်ထုတ်ကုန်ပေးကြတာပြီးတော့ကောင်မလေးတွေကလည်းဩစကာမဩစကာဖြစ်နေပြီဟာအယူဟဲ့နာဘူးဟဲ့မင်းနောက်ကျသွားပြီကွာသိလားโอซาก้าตาเนลาเปโรมานามจาบูมัทางมูเมียเมกาเนมกาลูเฮลิคอปเตอร์ไอเนเวลาลาเนาะเมนอกจาซาบีอยู่เยเมนอกจาซาบีกว่าเตล่ะอัญญาธาริละแท้ป่าซาบีตะโลโลโหบะยาอัญญาธาริเลงาเอ็งอ่ะญาวูธาริดิลิโพทวยากุยดองเนจออองกะจังกินเนသူတို့ချစ်သွားကြပြီကြိုက်သွားကြပြီကွာဘလို့ဘလို့ဘလို့အော်ဟဲ့ဟာမင်းဒီနားမကြောက်ဘူးလားကြားပါဟမ်မင်းမူးနေသလားမမူးပါဘူးနာဘူးရဲ့ဟမ်ငါအိမ်ကကောင်လေးတွေနဲ့မင်းကောင်မလေးတွေကြိုက်သွားပြီချစ်သွားပြီဒီမှာရောက်ခိုးပြေးဖို့တော့စီစဉ်ပြီးသွားပြီခိုးပြေးမဲ့အချိန်နဲ့ရက်ကောင်မင်းသိကျင်သေးလားမနေ့ဖျံညာ
12 นาทีติติมาโคปี้เลยดาเวเนาะเมนเนี่ยอณีทายซินจีไม่ซินจีเมนมายอกโคไปเลยนะล่ะงาลุกเหรอล่ะไม่ลุกเลยเล่นลงก่อนมาเล่นลงก่อนมาอุ๊ยเฮ้เอ้าอย่าลงไปอ่ะไม่ไปหรอกบาลุกไม่ได้มาไม่ไปบุเฮ้ยฮะไม่ไปล่ะไม่ไปบุไม่ไปนี่บ่วะหึงาลุกเหรอล่ะเฮ้ยไม่ลงนี่เมนมายอกโคไปเลยนะล่ะโคไม่ได้โคซัมบาเซ่โคเดลูตะโคขึ้นมาเบ้แล้วงั้นกินซ้ําหมูดาออสกะกิซ้ําหมูปุ๊บเอ๊ะดางากิซ่างาเตปุตุตุลิโคมาออสกะกิซ่าเฮ้งากิซ่าเฮ้งากิซ่าบูดาตั้งเส้นจ้ะมาเฉิงนี่ซ้องชื่อบาดิว้าอี้ซิลุจ๋าซะมาดีมั้ยแต่ว่าบูดาเมียบ่อารมณ์ตีนใจกูอย่างนี้มาตาเปียออกมาโหมาตู้ไปอู้จ่อนี่ตู้ๆตรุไล่ย้ายดามันเนเฉิงอ๋องตกล่ะครับแม่ตีนะหุล่ะฮะตกกว่าบาเว้ยกว่ามิ้นน่ะปิ๊บๆบ่ไม่ใช่ห่าโหกว่าอะเจ้ามิ้นน่ะงาอตันตันตรีไปเด้ดีเคสอ่ะโตโตเต้ๆลุจ๋าบาลุอะกูล่ะบริยานี่บลูดีตะเนี่ยปอกจ้าตัวละแกมิ้นอะกูโลคันล่ะดิตะเลไปได้อยู่สิโหลกว่า
ငါတို့ထဲမှာတစ္ဆောက်ရှိတယ်။အဲ့ဒီတစ္ဆောက်ကိုဖော်ထုတ်ပါမယ်။မယောက်။ငါတို့ဒီကိစ္စတိုင်မင်နေတော့အိမ်နာကိုဘယ်သူဖြတ်တယ်လဲ။ခွေ။အာအဲ့တော့တစ္ဆောက်။ခွေတရင်ပေး။ခွေတရင်ပေး။ခွေဟာ။ခင်ဗျာဘာရှောက်ပြောနေလဲ။ခွေကတရင်ပေးလို့ရမလား။ဦးကျော်ညီစကားခွေကနားမမလဲတာ။ဟမ်ဦးဂျိုနီယာခွေးစကားမှနားမလဲဆိုတော့ခမရဘာကြီးရှောက်ကဒီမှာနားတယ်ထဲတာမကျူလို့လေကျူလို့အိမ်ဘာရောက်လို့ခမလေးနဲ့တွေ့တော့အခန်းထဲဝင်မလို့ရှိသေးတဲ့အဲ့မှာသူ့အဲ့ဦးဂျော်လေးနဲ့တွေ့တော့ရိုက်ခဲတာကူထွက်ပြေးတာဘယ်သူမှမပါတော့ဘူးဟာအဲ့လိုဖြစ်တာလားဟာအဲ့တော့ဆိုဒုက္ခပါပဲကွာဒုက္ခပါပဲနောက်ဆိုရင်မင်းတို့ငါငားပေးလိုက်တဲ့ငါလေကကြီးကြံ့ငှက်ယူတော့ဟဲ့ဟာအဲ့လေကကြီးကငါငါရငါယောရတော့မှာကွာဆုံးပါကွာလေကကြီးတော့ခမရတော့ခမရဒီမှာဒီနေ့အောင်လုံးသိလူမျိုးမဖြစ်လားခမရဒီလေကလေးပြောအရှင်ဘယ်ရဘလို့ကြွလာလဲဘလို့မင်းကြီးမြင်လဲဆိုတာတုတ်ကဘုလို့ဟာတုတ်ကဘုလို့ပါဟိုအေးပြောပါဗျာပြောပါဗျာကျုပ်ဖျားလားဟုတ်ပါဗျာဖျားတာကိုအမဖျားပူလာပြီကောင်းပါတယ်ဗျာဟာငါကနေအဲ့လိုပြောနေဟာကိုရရပူတယ်ဟာကျောက်ဖျားလက်ဖျားဟဲ့အာအမေဖျားကြည့်သေးတတ်တယ်ဟေ့ဘာဘာအဘယ်သွားမယ်အိပ်ပြန်မအိပ်ဖို့ရမှာဝေါ့အိပ်ဖို့ဘူးသူကူရမယ်နာနေရမယ်တီတောင်းကြော်နိုင်မထင်တော့ဘူးဂျော်နီဂျော်ဆိုရဲ့လက်သားတဲပြောင်းတာဟုတ်ကွာခံစားမှာပေါ့ကိုရဒီမဲ့ကားလေးကျေလို့ပါလေခင်ဗျတော့မဟုတ်တာဟုတ်မယ်လူမမာတော့သိပါလေဒီကမှောက်ပေးနေအောင်မရလေပို့တွေကော်ဖီတော့အောင်ကွာထားထားကော်ဖီလေးကော်ဖီရောက်ခြင်းဟဲ့ကိုမတော့ချင်းထမင်းစားမလားစားမယ်ကျော်ထမင်းစားမယ်တွားလို့လေကွာတော်ပါသေးသူများတောင်းလာလို့စိတ်ပူလိုက်ရဒီကြားကဟိုငါကတမျိုးမနေ့ကတားယူတာဟုတ်တွေနေသားတို့နေဘာမှအားမငယ်နဲ့ဘဝကူကောင်းဆူတောင်းမို့ကွာအဆင်ပြေသူလေးနေထိုင်စားတော့ပါတော့ကွာနော်သူများဟိုဟဲ့လာပြောနေရတယ်တမင်းကမလာသေးဘူးလားကြားလိုက်တာဩဩတမင်းကြားလို့လားကြောင်ရီကြောင်ရဲ့မြန်မာလာဒီမောင်တူမမထမင်းကြာလို့တဲ့ဟာလာပြီလာပြီအာနည်းရတယ်ကွာကြာလိုက်တာရောမတူမမမင်းနေဟိုဒီထမင်းလေးစားအောင်ထထအဲမာလီနည်းလိုက်တာဒီလောက်လေးနဲ့မရအောင်ကြော်ရီနည်းလို့တဲ့ညာများသာခူးကြည့်လိုက်ပါကွာနောက်လဲကြွရတော့မှမဟုတ်လားညတော့ရဟန်းလေးတော့ဟဲ့ကြာလို့အခုလေးမှသွားတာလေကွာကဲကြောင်ကြီးကြာလို့တဲ့ဟာမင်းများလာလာပြီဗျာလာပြီဒီမှာလက်ကတပတ်လက်လုံနေရတာအမရိပါ။ဩ၊စလားနာကွာ။လက်စီထားနေမယ်။ဟမ်။လက်စီထားနေမယ်။ဩ။ဟိုကျွတ်တင်ပြစင်းတဲ့ဘောဟာလား။ရတယ်ဗျာ။ဟောဒီမှာစေး။ဟောဒီမှာစေး။လူမမာတဲ့။ဘယ်အောင်လို့မှာ
จ้าดาวะงับพี่ยอตู้เสียเอาอกงลงหินนี่อกงแท้ไล่ไปล่ะฮะโธ่อ้าวมันลืมมาเนาไม่ซิไหนหนอล่ะอ๋อสิบาเด้อสิเดี๋ยวเอ๊ะสิเล็ดตัวเอามั้ยจองอีลูกมาเล็ดตัวมาเด้อฮะเล็ดตัวกว่าอยู่แค่โอ้โหนี่ดาไทนาชื่ออะไรเนเนนี่ดาไทนาชื่อตัวอะไรเอ๊ะเอ๊ะสุดแล้วเปียวไอ้ไหนเนาะเนาะอ๋อเอ๊ะเปียวไอ้ไหนทีนี้ไอ้ตีนกองเนาะชั่วกว่าไปเลยลูกอกางซงน่ะว่ะมีหนูหนองอูเปลี่ยนขอว่าอกางซงมั้ยโหมาจ้ะรอลูซี่ดาบ่ว่ะหึไม่เห็นแน่อ๋องายางกูมาดีเลยสู้ไปแม้ตะกองจ้วยกว่ะงาญินน่ะสู้ดิบัตตาลูซี่มาหมูมีหนูยัวเปลี่ยนอยู่ว่าคาจ้ะโหมาโกชวยมูโกอไตวายเนี่ยไอ้จ้ะมาไซวายเนี่ยแท้เลยลูกอ่ะรอเลยมีหนูมาตาวอกกวยซีมาอ่ะคันยะเปียเบ้เนี่ยห่ารู้ลูมาอูซี้กูบ่มาซินซาอูมาตาจ้าวเวซี้ซินဘလို့ပါ ਈ လို့တူပြောတာမှာအဲ့ဒါဆိုရင်မင်းဓာတ်ယူဘလို့လို့မှာတော့ဟိုစေးကောင်ပို့မှာလားစေးကောင်ပို့မှာလားဘဲမပို့ဘူးလားဟင်ညောင်းမှာရှိတယ်ကျုပ်တို့ကိုယူတန်ကျိုးရိုက်ဆက်သွယ်ပြီးကြောင်းကြမယ်ဒီကိုခေါ်မယ်တူလာမတိုင်းမယ်အားကောင်းအားကောင်းအဲ့တော့မင်းကမင်းကိုယူကိုတန်ကျိုးသွားရိုက်ငါကလည်းလိုလိုမယ်မယ်ဖဲထုတ်သွားဝယ်မယ်ဟာကျွန်တော်တို့ညီကိုတယောက်သွားပြစီဆိုပြီးတော့ငါစီခွေတော့တာအခုတော့ဘာအနာကောင်းမင်းအနာကောင်းတော့ဘာကောင်းတော့ပါကြောက်ကွာမိတ်တလားအသေးတာဖြစ်နေတာဘယ်တော့ကောင်းအောင်ချုံမချရတာလဲကွာဘယ်တော့ချုံမချရအခုဘာလို့အလိုဥလိုက်သေးလဲကြီးငိုနေရတော့တမင်းကိုငါကြည့်လေညီစီကငါ့မမိုးတော့ဘယ်လိုလုပ်နေရမှာလဲဘယ်တော့လာပြရမှာလဲကွာအခုပါကွာပါဗျာဖိုးတို့ကမသေးဘူးဗျာနေမကောင်းလို့အိတ်နေတာသိကြလဲကြည့်ပါဦးဗျာအာမသိဘူးလေကွာငါတကယ်မဲ့လို့ငါရင်ကိုဆော့သွားတာပဲကွာဘယ်လိုဖြစ်ကြတာလဲကွာငါ့ကိုရှင်းရှင်းလင်းလင်းပြောကြရမှာဟုတ်ဖြစ်ကတော့ကာလာသာယောဂါပဲဗျာဟင်ကာလာသာယောဂါဟာအဲ့
ီယောကငါငယ်ငယ်ငါလည်းဖြစ်ဘူးလေဖြစ်ဘူးလေဘာဘာရောက်ရုံနေလေကျုပ်ပြောတဲ့ကာလာသားယောကဆိုတာအခုခေတ်ကာလာသားသမီးတွေဖြစ်တဲ့ယင်တဲ့အချစ်ယောကဒါကိုပြောတာအေးလေငါလည်းကာလာသားဘဝတော့အဲ့ဒီအချစ်ယောကမျိုးခံစားမှုတယ်လို့ခံစားမှုတယ်လို့ပြောတာတော့ဘာဖြစ်ရောအမကြီးလေးမသိကောင်းမပြောက်ကောဟဲ့အောင်ရအမကြီးလေးဒီလောက်ဖြစ်နေတာမဆေးမကူလားဟင်ဘလောက်ကောင်မှမလို့လေမင်းငါအိမ်လာတော့ကလေမင်းပဖြဲနှဖြဲစားသွားတာမင်းမမိသေးလားမမိသေးလားကိုရလေဗျာကျွန်တော်လည်းတက်နိုင်တယ်တော့ကုနေတာပဲဗျာကုရင်းကုရင်းနဲ့အဲ့လိုပိုပိုဆိုးဆိုးလာလို့အကိုကြီးကိုတန်ချိုးနဲ့ရိုက်ပြီးခေါ်လိုက်ရတာအဲဟိုတန်ချိုးစာပို့ပြီးခေါ်လိုက်တာဟေးဟိုတမမောင်ကျော်ဟိုဒီကာလာသားယောဂါအဲဟုတ်ပါဟိုမင်းပြောတဲ့ဟိုအချစ်ယောဂါဆိုတာဟာကိုရှင်းရှင်းလင်းလင်းပြောရှင်းရှင်းလင်းလင်းပြောကျုံနဲ့သူနဲ့မိမသွားခိုးတယ်ဗျာအဲ့တော့အဲ့ကောင်မလေးရဲ့အဖေကသဘောမတူလို့ဆိုရိုက်လွတ်လိုက်တာအဲ့မှာလန့်ပြီးကြောက်ကြရပြီးဒီလိုအချင်းကြီးစိုးကုန်လာပဲ။ဘယ်မှာတော့ဟောပါဘူးပဲ။အချားလူမမကြီးပိန်ကြမသွားဘူး။ဘယ်လိုလုပ်ပိန်မှာတော့။ तू ကအချားလူမမကြီးနဲ့မှတူမမတူတာ။ तू ယောဂါအချစ်နာကြယူဖုတ်ပါဝင်နေတဲ့ယောဂါ။ဟုတ်တယ်။စားလိုက်ရင်လည်းတစ်စလုံးကြီး။အောင်မလေးထိုင်လိုက်ထလာအိတ်လိုက်ပြိုင်လဲလေ။တာမန်လူရတဲ့အောင်မမြန်သေးတဲ့ဇိုးကနဲ့ဇက်နဲ့ဇိုးကနဲ့ဇက်နဲ့။ဝါမင်းငါညို့ဖုတ်ဝင်တယ်လို့မပြောပါနဲ့ခွာ။မဖြစ်နိုင်ပါဘူး။ဟေးဟိုငါညို့ရိုက်လွတ်လိုက်တဲ့ကောင်မလေးရဲ့အဖေကဘာလုပ်လဲ။ဘမနေလေဘေးကနေတာတော့ဟိုဘက်တိုက်ပဲဒါပေမဲ့အဲ့လူကြီးအရန်ပုံဝင်မျက်နာဗျဟုတ်ပါဗျာဟုတ်ပါဟာငါညင်ကိစ္စငါတောင်းမှမပေါ်กว่าလူချင်းရဲ့စကားပြောမယ်ကဲမင်းငါ့ကိုလိုက်ပို့တာဟာဟိုဘက်ကျုပ်လိုက်လို့မရဘူးဘာဖြစ်ဟိုကိုဘိုးတို့ကသူ့ညီမကိုကြိုက်တယ်ဟာကျုပ်ကသူ့သူမီကိုကြိုက်တာဒီကတော့အသက်ခံရလိမ့်မယ်လိုက်လို့မရဟုတ်ပါဗျာမင်းတို့နှစ်ယောက်ကလည်းအမှုတွေကအတူတူဖြစ်နေတာကိုကဲအေးရမင်းလိုက်ပို့ဟုတ်ကဲ့အားမလိုက်ဘူးမလိုက်ဘူးအဲကြောင်းကြောက်တယ်မလိုက်ဘူးဘာမင်းကြောက်နေကြောက်တာပေါ့ကြောက်ကြောက်ရင်မင်းဟောတာကိုအဲ့ဒါကိုစားလိုက်အော်ထုံမှန်ကွန်မှန်ဤဒါစားရင်ပြီးတယ်ပေါ့ဘာပြီးတာလဲပွဲရင်ပြီးတာလာပွဲရင်ပြီးတာနင်တို့အရွယ်ဟာတုံးနဲ့ရိုက်ပြီးဆုံးမမယ်အရွယ်မဟုတ်လို့မဆက်ကတွတ်တွတ်ပြောတာလုံးဝနားမထောင်ဘူးဟင်ငါကနင်တို့ဟိုက်စတန်ဒတ်ဖြစ်ကျင်တယ်နင်တို့ကနေပါစတန်ဒတ်ဘာစင်တန်းမှမရှိဘူးဟင်နင်တို့အစင်တန်းမိအောင်ဆိုပြီးတော့ပြီပပို့နင်တို့ကပြီတွင်းမှာပဲနေကျင်တယ်နော်အေးနင်တို့ဒေါ်လာစားဖြစ်အောင်လို့ငါကြိုးစားပေးတယ်နင်တို့ကကြီးပြားတယ်လည်းစားကျင်တယ်ဟာလေတကယ်လို့ဘဝနဲ့တကယ်လို့ရှိပါစေတော့ဖေးရဲ့လို့ဟုတ်ပါတယ်ကိုကြီးညီမလေးတို့ကလည်းညီမလေးတို့ရှိပါစေတော့ဘာဟုတ်ပါတယ်ဖေဖေရဲ့အာပူကြီးလို့ငါမခေါ်တော့ဘူးဟင်ဟိုတယောက်ကလည်းပါတယ်အကူကြီးရဲ့ဥပါလို့မခေါ်နိုင်တော့ဟင်ပါတယ်နင်တို့ကတော်တတ်ပြီခုခုဟာတော်တတ်ပြီခုခုနာလားဖြစ်ဘူးနင်တို့နိုင်ငံသားမျိုးစပေါ့ပါပြန်လေနှုတ်ဆိုအဲ့တော်သားကြီးနဲ့နင်တို့ညားလုံးနေမယ်အိမ်တော်ကြောက်တော့နေမယ်တို့ရောမိုက်တဲ့ဟာလေမိုက်လုံးကြီးလေဟင်ကိုကြီးကလည်းမလိမ္မာတခါမိုက်စင်းင်းမို့။အော်ပါလေမလိမ္မာတခါမိုက်စင်းင်းမို့ငါဖွင့်လို့မရမယ်ကွာဟဲ့လားဟဲ့လားမိုက်လက်စာနဲ့ဆက်ပြီးမိုက်ပြစီလို့ပြောလို့ပါဟင်ပါမိုက်လက်စာနဲ့ဆက်မရပါဘူးမမိုက်ရင်ဒါမှပြက်စင်ပြင်ခနာအခုတည်းပြင်ပြက်စင်ပြင်ခနာဆိုတဲ့တိုင်တစ်ပါးကိုအထင်ကြီးနေတယ်ဟောဒီရဲ့နောင်ကြီးရဲ့စိတ်ဓာတ်ကလေးကိုပြင်လိုက်မယ်ဆိုရင်ဟောဒီကလေးတွေဖို့နေစမောင်မင်းရဲ့ငေါ့ဒါမျိုးလာပြောင်းမင်းဖေရမင်းဘယ်လိုလဲငါပါကောင်းလဲဆိုတော့ဆောင်လေးဆမ်းမောင်ဟိုညာဦးကဆမ်းမောင်လေကွာမင်းနဲ့ငါနဲ့ငငယ်ကကစားပေါ့ကစားပဲညာဦးကဆမ်းမောင်ဘာညာဦးလဲဘာညာဦးလဲညာဦးလေးပါလေငါမသိဘူးလာပြောတော့
เมียเหนียวอูรอมไม่ตีหรอกเว้ยกูกว่าเอ้เมไม่ตีเลยงาตีอย่างเปาะปะมาบ่เหนียวอูสรอกเมนูงารู้เมียมาหลูမျိုးတွေရဲ့အနှုတ်ပညာထွန်းကားရတဲ့မြေရင်ကျေးမှုထွန်းကားရတဲ့မြေပကံနာကမင်းတို့ငါတို့ရဲ့ချက်မြုပ်လေမင်းရဲ့ဖေကပုပ်ရဲ့ကြီးကြိုယောင်းနဲ့ဥရွယ်ကြီးမင်းမိမကပုတ်စိမင်းနာမေကပါကောင်မင်းနာမကဝတ်မ เมนตะมี้กะกั่วถ่อปู่เสยซ้องตัวတော့ยางงงงตั้วไปแล้วอลุ๊กๆซ้ําเหมะสู้တော့เมนน่ะมาเนี่ยตะมี้เลี้ยวขอไปแล้วงาတော့ก็นึกเสร็จไปแล้วมิยัวงาถั่วตัวแล้วมิมามัดไปหรอกล่ะฮะทีวาอ้ามัดมิตาก็มิบ่ผิดหรอกหันซ้องนี่จริงอ่ะหึเมนมาနိုင်ငံญาอยู่นี่เดปโยกะฤวินปู้นี่ไปโกกูไปเยเช่ไม่ရှိเว้ยเนี่ยกัวร้องหยองซ้องเนี่ยจี้หลู သူများတိုင်းပြည်ရဲ့ရင်ကျင်းမှုစရိုက်တွေကိုမင်းဘာဖြစ်လို့ထင်ကြီးနေရတာလဲဟာတို့တိုင်းပြည်ရဲ့အေးချမ်းသားရဖွံ့ဖြိုးနေပါဘီမင်းသတင်းစာမဖတ်ဘူးလဲအခုဆိုရင်ဆယ်မြောက်တာတမန်ကြီးတွေမြင့်ရည်တွေစီမံကိန်းကြီးတွေကိုနိုင်ငံတော်ကတိဆောက်ပေးလို့မိုးကုံမြော်ကုန်းစရာမလိုတော့ဘူးအချိန်မျိုးစိုက်ပြိုးနိုင်တယ်အဲ့ဒီလိုစိုက်ပြိုးနိုင်လို့လူတွေအားလုံးတိကျတင်းကျပ်တွေစိုက်ကြတယ
ဒီမှာပါကောင်းကို့နေရကို့ရွာကို့တိုင်းပြည်ကိုချစ်စမ်းမှာပါကောင်းရဆမ်းပေါင်းလင်းခါအိမ်ဘာလာလုပ်တာတော့ကွာဒီလိုပါဟိုအကိုကြီးလက်စွမ်းပြလွတ်လိုက်တယ်ဟိုကျွန်တော်အိမ်ကလေဟိုကြော်အောင်နဲ့ဖိုးထွေးဆိုတာဒီကိုရဲ့ညီကိုဗျတူတူတူညီလေဟုတ်လားဆမ်းပေါင်းဟုတ်တယ်တော့ဟုတ်တယ်အဲ့ဒါငါညီစီပဲအဲ့ဒီကိစ္စအတွက်မင်းကလာတောင်းမှန်တာပါကွာခုနငါရှင်းပြတာတွေကိုမင်းသဘောပေါက်တယ်လက်ခံတယ်ဆိုလို့ရှိရင်ဟိုမင်းညီမနဲ့ဟိုငါညီနဲ့ဟိုမင်းသမီးနဲ့ငါညီအငယ်ကောင်ကိုတို့အညာသူအညာသားချင်းချင်းဟိုသဘောတူပါလို့ငါမင်းကိုလာပြီးတော့မေတ္တာရက်ခံတာပါအေးအေးကွာငါလည်းမင်းရဲ့ညီတယ်မှမသိတော့ငါလည်းလက်လွန်သွားတယ်ကွာအဲ့ဒါလေငါကျင်နေပါလို့တောင်းမှန်ပါလေဟာကျင်နေအကိုကြီးကဂျင်းနဲ့ပဲမဲ့အင်းကနှစ်ကောင်ဂျင်းနဲ့မှမဟုတ်ဘူးအတင်းတော့လှုပ်လို့ရတယ်သူတို့နှစ်ယောက်ကိုလှုပ်ပြီးတောင်းမှခံတယ်အဆင်ပြေသွားမှာဟောသူတို့နားနေဟာနားနေတဲ့တေကန်နေဒီယောက်ကတော်တော်သွားလေတော်တော်မှာလေဆောတော်တော်မှာဂျင်းနဲ့မှမဟုတ်ကိုကြီးဟာလေကိုမစပတ်ကိုမစပတ်အဲ့ဒါတော့你老婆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 你ငါတလောက်နာမည်မှဲ့ထားတာယူပြီးတော့အေးရင်းတော်ကောင်းကောင်းကြီးကောင်မဟုတ်ဘူးဘယ်လိုကြီးလဲဆက်နေတဲ့ငါတလောက်ပြုံးပြုံးနေကောင်အဲ့လိုကောင်းနေကြီးဟာကိုဘူတွေကိုဘူတွေဟိုရောက်ရောက်လာပြီလေကိုဘူတွေဟိုကိုဘူတွေကိုရောက်ပြီကိုဘူတွေရောက်ကိုဘူတွေกุ๊ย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 ฮะเฮ้ยจ๋อเป็ดบางเอาปิ้วจริงอ่ะแผ่ต่อดิแผ่ต่อแผ่ลงยาดิแผ่ลงยาดิเจนกูจ๋อฮะเจนๆเจนๆเจนๆกูจ๋อเจนกุ๊ยกูจ๋อเจนปอมเลยอ่ะมาเลยเปียอขุนเยยาไรสุบแฟ่ไม่จ๋าเนี่ยฮะแฟ่เสียงพี่ก็กองเลยอ้าน่าจ๋าโอ้ก็จ๋าง่ายนี่ปิ้วตัวอู้มั้ยกูจ๋าเลยล่ะกูจริงรู้ซะจุดูอะคู่มาเปลี่ยนตู้จ้ะครับเนี่ยอืมแม่เลยลุงมามากูโพถุ่ยหึกูก็เซ้ตื่นตาอยู่บ่มาบ่นี่บ่ฮล่ะเอ้าๆๆๆอัญญาตาเลี้ยงหมองจ่อฮะอุ้มเลยอะกูก็ดัดสายอ่ะบ่ฮล่ะดัดสายน่ะแตกหุบป่ะหุบป่ะแกมินุอศีบีเลยส่วนเลยมินุยกผ้ายกขมาไอ้กูเปลี่ยนจ้ะเนาะโหมาหลูจี้ชินะอศีบีนี่ญาณเนาะอ๋อวีรุอ่ะไอ้ไม่เปลี่ยนเนาะฮล่ะ
ไอ้ไอ้ไม่ได้มาๆๆประมาณนี้จ้ะมารู้จมารุนี่แม่เนี่ยล่ะดิเฮ้ยมาปิโรมาไงดูหน้าเว้ยไล่ออกมาเฮ้ยตะเกียบไม่ได้จริงฮ่าๆเว้ยไม่ได้ไล่ครับยา